အားလုံးမင်္ဂလာပါအားလုံးဒီနေ့တက်ထဲမှာဖျားသခင်ရဲ့ကောင်းချီးမင်္ဂလာကျွယ်ဝခြင်းနဲ့ဂရုဏာတော်အထူးပဲခံစားပါစေဆိုတော့ကျမတို့ကိုချစ်တဲ့ဖျားသခင်ကကျမတို့ကိုလည်းစကားပြောခြင်းနဲ့ဖျားသခင်ဖြစ်တယ်ဒါကြောင့်ဖျားရဲ့နှုတ်ကပတ်တော်နဲ့ကျမတို့အသက်တာထဲမှာနော်ခွန်အားယူဖို့ရန်အတွက်အားလုံးကိုနော်နှိုးဆော်ခြင်းပါတယ်ကျမဒီနေ့ဝင်ငါမဲ့နှုတ်ကပတ်တော်ကတော့ဖျားပြောတဲ
ားပြောတဲ့အရာပေါ်မှာစိတ်ထဲ့ထားတာပေါ့နော်ကျမတို့အလုပ်တစ်ခုကိုလုပ်မယ်ဆိုရင်စိတ်ထဲ့ပြီးလုပ်တာနဲ့ဒီတိုင်းတာဝန်ကြီးလုပ်သွားတာနဲ့မတူပါဘူးเนาะဒီနေ့စိတ်ထဲ့ပြီးလုပ်မယ်ဆိုရင်တကယ်เนาะအလုပ်ကเนาะတာမန်အလုပ်ပြီးုံလုပ်သွားတဲ့လူနဲ့မတူဘူးဖြစ်တယ်เนาะပြီးတဲ့ရလက်ကလုံးဝကွာခြားတာဖြစ်တယ်ပြီးတော့တကယ်စိတ်ထဲ့ပြီးလုပ်တဲ့လူကအမြဲတမ်းလူတွေရဲ့စိတ်နှလုံးကိုကြည်နတ်စေတယ်ပေါ့เนาะအမြဲတမ်းကြည်နတ်စေစေတနာမေတ္တာတွေနဲ့เนาะတကယ်စိတ်ထဲ့ပြီးလုပ်တဲ့အလုပ်ဟာနော်ကျမတို့ကိုအမြဲတမ်းကြည်နတ်စီတဲ့အရာဖြစ်ပါတယ်နော်ဆိုတော့ဒါကြောင့်ကျမတို့ဖះကလည်းဒီနေ့ကျမတို့ကိုအဲ့ဒီတင့်ရဲ့အကျွဲ့မဲ့တော့နှလုံးသားနဲ့စိတ်ထဲ့ပြီးတော့သူ့ရဲ့စကားအပေါ်မှာတကယ်ပဲစိတ်ထဲ့ပြီးအသက်ရှင်စီခြင်းနဲ့ဖះတခင်ဖြစ်တယ်ဆိုတော့ဖះတခင်ကဒီနေ့ကျမတို့နော်သူပြောတဲ့စကားကျမတို့ကြားတယ်ဒါပေမဲ့စိတ်နှလုံးသားထဲမှာမထည့်ဘူးအဲ့ဒီအရာကိုတကယ်နှလုံးသားနဲ့ထည့်ပြီးတော့ကျမတို့အသက်မရှင်ဘူးဆိုရင်နော်ကျမတို့ဒီဖះစကားအပေါ်မှာကြားပြီးတော့ကြားယုံပဲကြားတာပေါ့နော်ကျမတို့အသက်တာထဲမှာဘာမှဟိုလှုပ်ဆောင်နိုင်မှာမဟုတ်ပေါ့နော်လှုပ်ဆောင်နိုင်မှာမဟုတ်ဖြစ်တယ်ဒီအရာကိုတကယ်အကောင်းဆုံးကျမတို့နော်အသက်ရှင်နိုင်မှာမဟုတ်ဖြစ်တယ်ကျမ်းစာထဲမှာနော်ကျမတို့ကိုဖះတခင်ကတကယ်ပြောတဲ့သူ့ရဲ့စကားတိုင်းအသက်ရှင်မှုတစ်ခုချင်းစီတိုင်းသူ့စကားနဲ့အသက်ရှင်မှုတစ်ခုချင်းစီတိုင်းမှာဖះကကျမတို့နှလုံးသားအကျွတ်မဲ့ထည့်စီချင်တာဖြစ်တယ်တချင်းတဘုတ်ကိုတောင်မှစိတ်ထဲ့ပြီးဆိုတာနဲ့အဲ့ဒီပေါ့နော်မုပေါ်လေးစိတ်ထဲ့တယ်ဆိုတာမုပေါ်လေးအဲ့ဒီစိတ်ထဲ့ပြီးဆိုတာနဲ့နော်ဒီတိုင်းဆိုတာနဲ့မတူဘူးနော်တကယ်ခံစားချက်အလုံးစုံနဲ့တကယ်နှလုံးသားထဲ့ပြီးတော့စိတ်ထဲ့ပြီးတော့ဆိုတဲ့တချင်းဆိုရင်လူတွေကိုနော်ဆိုတော့လုံးဝဟိုလူရဲ့နှလုံးသားတွေကိုထိရှစီတယ်ပေါ့နော်အဲ့ဒီတချင်းနေဆိုရင်ဒီတိုင်းတမကရှန်ကဆိုသွားရင်တော့ဘာမှဟိုဘယ်လိုပြောမလဲတချင်းကဘလောက်အဓိပ္ပာယ်ရှိရှိရေးတဲ့လူကဘလောက်အဓိပ္ပာယ်နဲ့ပဲရေးရေးဟိုဆိုတဲ့လူကတကယ်မှုဆိုတဲ့အဲ့ဒီစိတ်နှလုံးအကျွတ်မဲ့ထဲ့ပြီးမဆိုတဲ့အခါမှာအဲ့ဒီတချင်းရဲ့အဓိပ္ပာယ်ကိုကျမတို့မခံစားရဘူးဖြစ်တယ်နော်ဆိုသွားတာဆိုသွားတယ်ဆိုုံပဲပေါ့နော်မခံစားရဘူးဖြစ်တယ်တချို့အဲ့ဒီမျိုးတချင်းနေနားထောင်ဖို့မှာပါနော်ကျမတို့ဆိုတော့တကယ်စိတ်ထဲ့ပြီးဆိုရင်လဲလေအာအသေးကွဲတချင်းကို့မှာအသေးကွဲစရာဘာအကြောင်းမှမရှိပါမယ်လေအဲ့ဒီတချင်းကြားတဲ့အခါမှာကိုယ်တိုင်တော့မျက်ရည်တွေကြငါဘာလို့ကြရလဲနော်ငိုချင်းတို့လိုဒီမှာဟာဆွေးချင်းတို့လိုတခုလိုတို့လိုဒီတေးရေးဆရာတကယ်ရေးထားတဲ့အတိတ်ပဲအပြည့်အစုံကိုတကယ်ခံစားရတယ်နော်ဆိုတော့အဲ့လိုစိတ်နှလုံးသားထဲ့ပြီးတော့နော်ဆိုတဲ့တချင်းတော်မှနော်လူတွေအပေါ်မှာတက်ရောက်တာမတူဘူးဖြစ်တယ်ပေါ့နော်ဆိုတော့ဒါကြောင့်ကျမတို့လည်းဖခင်ကသူ့ရဲ့စကားအပေါ်မှာစိတ်နှလုံးသားထဲ့စီခြင်းနဲ့စိတ်ထဲ့ပြီးတော့အသက်ရှင်စီခြင်းနဲ့ဖရားဖြစ်တယ်။နော်ဆိုတော့တုတ်တန်ချမ်းခန်းကြီး16အငယ်နှစ်မှာလည်းပြောထားတယ်။နော်လူတွေကမိမိကျင့်တဲ့အကျင့်ကိုနစ်သက်တယ်တဲ့။ထာဝရဘုရားမူကစိတ်နှလုံးကိုချိန်တယ်လို့ပြောထားတယ်။ဆိုတော့ကျမတို့ရဲ့နှလုံးသားကိုအမြဲတမ်းကြည့်တယ်ဖရားက။ဖရားစကားအတိုင်းအသက်ရှင်တဲ့အခါမှာဥမာကျမ်းစာဖတ်တယ်၊ဆုတောင်းတယ်။ဖရားစကားအတိုင်းသင်အသက်ရှင်ခြင်းမှာတကယ်နှလုံးသားနဲ့ရောသင်အသက်ရှင်ရလားဆိုတဲ့အရာကိုဖရားကကြည့်နေတဲ့ဖရားဖြစ်တယ်။အဲ့ဒီအရာကိုပဲကြည့်တယ်။နော်တင်းဒီစကားကိုကြားပြီးတော့တင်းဘလို့လို့လဲအဲ့ဒါမဟုတ်စိတ်နှလုံးနဲ့ထဲ့ပြီးတော့အသက်ရှင်ခြင်းကိုဖရားတခင်ကနစ်သက်တာဖြစ်တယ်။အဲ့ဒီအရာပေါ်မှာမှုထဲ့ပြီးတော့အသက်ရှင်တာအဲ့ဒီအရာပေါ်မှာမှုထဲ့ပြီးလှုပ်ဆောင်တဲ့အရာကိုတွေးရတာဖြစ်တယ်ပေါ့နော်။အဲ့ဒီဟာကိုဖရားတခင်ကအမြဲတမ်းကြည့်နေတာဖြစ်တယ်။ဆိုတော့ဒါကြောင့်ကျမတို့တကယ်မှုထဲ့ပြီးတော့တစ်ခုခုကိုကျမတို့မှုထဲ့ပြီးလုပ်ရင်ကျန်တာဘာမှမစင်းစားတော့မေ့သွားတယ်
နော်ဟာသမင်းစားဖို့လည်းမေ့သွားတယ်ရေတောက်ဖို့လည်းမေ့သွားတယ်နော်ဘာဖြစ်လို့ဆိုဒီထဲမှာကိုစိတ်နှလုံးထဲ့ပြီးတော့လှုပ်ဆောင်နေတဲ့အရာကိုအမြဲတမ်းပြီးမြောက်အောင်ကျမတို့လုပ်တာဖြစ်တယ်နော်စိတ်ထဲ့ထားပြီးဆိုရင်မရတော့ဘူးဂျာနာဘာမှလာမပြောနဲ့တော့နော်ဘာမှသူ့ကိုတားဆီးပိုင်ခွင့်မရှိတော့နော်ဆိုတော့ तू ကတကယ်ဟိုဘယ်လိုပြောမလဲဒီအရာကိုပဲလုတ်ဆောင်နေပေါ့နော်ကျန်တာဘာမှဂယူမဆိုင်တော့ဆိုတော့အဲ့ဒီအသက်တာမျိုးဘုရားကလိုချင်တာဖြစ်တယ်တင့်နှလုံးသားရှိသမျှအကုန်လုံးထည့်ပြီးတော့သူ့ရဲ့စကားပေါ်မှာအသက်ရှင်ခြင်းကိုတင့်ကိုလိုချင်တာဖြစ်တယ်ကျမတို့ကဒီနေ့ဘုရားပြောလာရင်အရာအလုံးစိတ်နှလုံးမထည့်နိုင်စိတ်ထည့်ပြီးအဲ့ဒီအရာပေါ်မှာအသက်မရှင်နိုင်အဲ့တော့စိတ်မထည့်တဲ့အတွက်ကြောင့်ဘာတွေဖြစ်လာတန်တရားတွေဖြစ်လာနော်စိုးရိမ်မှုတွေဖြစ်လာတယ်နော်ကျမတို့အသက်တာထဲမှာတကယ်ဟိုဘယ်လိုပြောမလဲကိုယ့်ကိုယုံကြည်စိတ်ချမှုမရှိတဲ့လူတယောက်အသက်ရှင်တယ်လို့မျိုးဖြစ်လာတယ်ပေါ့နော်ဖျားစကားအပေါ်မှာတကယ်စိတ်ထက်စိတ်ချလက်ချနဲ့ကျမတို့အသက်ရှင်ဖို့တကယ်ကိုလိုအပ်တာဖြစ်တယ်အဲ့ဒါမဟုတ်တော့တင့်ဘဝမှာတန်တရားတွေနဲ့စိုးရင်စိတ်တွေနဲ့နော်တင်အမြဲတမ်းဟိုဘယ်လိုပြောမလဲမတည်ငြိမ်တဲ့အခြေအနေထဲမှာပဲတင့်ရဲ့အသက်တာကမတည်ငြိမ်တဲ့အရာမျိုးနဲ့တင်တွားနေရမှာဖြစ်တယ်ဖျားစကားအပေါ်မှာတကယ်စိတ်ထက်ပြီးတော့တကယ်အသက်ရှင်ရင်ကြံတဲ့အရာကတင့်ကိုဘယ်တော့မှမဖြိုချနိုင်ပါဘူးเนาะဆိုတော့ကျမ်းစာထဲမှာဆိုရင်ကျမတို့ကြည့်မယ်ဆိုထွံ့မြောက်ရာကျမ်းခန်းကြီး14အငယ်30ကနေ17မှာကျမတို့တွေ့ရတယ်ထွံ့မြောက်ရာကျမ်းခန်းကြီး14အငယ်30ကနေ17မှာဖာရောဘီယန်ဒီချင်းလာတော့အခါဣတီလအမျိုးသားတို့ဒီမျောကြည့်၍အေဂရုလူတို့စစ်ချီလာကြောင်းကိုမြင်လင်အလွန်ကြောက်လန့်၍ထာဝရဘုရားအာအော်ဟစ်ကြ၏မောရှိကိုလည်းအေဂရုပြည်၌တင်းကြိုင်းမရှိတော့ကြောင့်ဤတော၌တည်စီခြင်းကငါတို့ကိုဆောင်ခဲ့သလောငါတို့ကိုဤတို့ပြု၍အေဂရုပြည်မှအဘဲကြောင့်ဆောင်ခဲ့သနည်းငါတို့ဒီအေဂရုလူတို့ထ၌အစေကျွန်ခံနေလျက်ရှိကြပါစေဟုအေဂရုပြည်၌ငါတို့ပြောရတွင်ဤအမှုကိုရည်ဆောင်၍ပြောသည်မဟုတ်လောငါတို့ဒီဤတော၌တည်ရသည့်ထက်အေဂရုလူတို့ထ၌အစေကျွန်ခံလင်တား၍ကောင်းသည်ဟုဆိုကြ၏ဒီမှာဣဒေလာလူမျိုးတွေဖျားကလေအေဂရုပြည်မှာသူတို့နှစ်ပေါင်း400ကျော်နော်ကျွန်ခံပြီးတော့ပြန်လဲကယ်နှုတ်ခဲ့တဲ့အခါမှာနော်မောရှေအဖြစ်ဖျားကအဲ့ဒီဣဒေလာလူတွေကိုကယ်နှုတ်တယ်အဲ့တော့သူတို့တွေထွက်လာတဲ့အခါမှာအနောက်ကနေပြီးတော့ဖာရောမင်းရဲ့စစ်သားတွေကလိုက်လာကြတယ်။ကြောက်ရွံ့တယ်။အဲ့တော့ရန်သူအလုံးအရင်သူတို့တသက်လုံးကြောက်ရတဲ့တသက်လုံးဆိုတာထက်ဆယ်သက်မကပေါ့နော်ကြောက်ရတဲ့ဖာရောစစ်သားကြီးလိုက်လာတယ်ဆိုရင်တော့မကြောက်ဘဲမနေပါဘူး။ဒီထိဘာမှမဖြစ်သေးဘူး။နော်ဒီထိဘာမှမဖြစ်သေးဘူး။ဒါပေမဲ့သူတို့ဟာကြောက်လန့်ပြီးတော့ဖျားရှင်ဆိုပြီးအားကိုးရင်ဒါမှန်ကန်တဲ့အရာဖြစ်တယ်။လူဆိုတာကြောက်တတ်တယ်မကြောက်နဲ့လို့တွန်းတားလို့မရဘူး။ကြောက်တဲ့စိတ်ကထဲရမှာเนาะကြောက်တဲ့အရာကိုတွေ့ရင်ကြုံရင်အလိုလိုဖြစ်လာဆိုတော့ကြောက်တဲ့စိတ်ရှိတာဟာလူမို့လို့ရှိတာဖြစ်တယ်မရှိရဘူးလို့မပြောပါဘူးရှိလို့ရဒါပေမဲ့တို့ကဘာကြောက်ပြီးတော့ဖျားသခင်ကဲပါမောရှေကဲပါဘလို့လုံးမလဲကျွန်တော်တို့ကဲပါဖျားအဲ့လိုမျိုးတွေអော်တယ်ဆိုရင်တော့ဒါအတိတ်ပဲရှိတယ်ဖျားကိုအားကိုခြင်းအဲ့တော့ကျမတို့ကြောက်ရွံ့တဲ့အခါမှာဒီနေ့เนาะဣသေလလူတွေကဘာလုပ်လဲဆိုတော့ကျွန်တော်တို့ကတဲ့ဒီတော်မှာတေဖို့ရန်အတွက်ခေါ်လာတာလားတဲ့ဒီတော်မှာတေတာထက်အေဂရုလူတို့ရှိမှကျွန်ခဏပိုကောင်းနေတဲ့သူတို့ကအဲ့လိုပြောတယ်ဆိုတော့ဖျားရဲ့စကားကနို့နဲ့ပြားရည်စီးတဲ့ခါနန်ပြည်ကိုတင်တို့ကငါအမွေဖြစ်ငါပေးတယ်အဲ့ဒီကိုငါပို့ဆောင်မယ်ဆိုတဲ့ဂတိစကားနဲ့သူတို့အလုံးကြားပြီးသားတိပြီးသားဖြစ်တဲ့ဖျားစကားအဲ့ဒါနဲ့ခေါ်ဆောင်လာတယ်ဖျားကအဲ့ဒီဂတိနဲ့ခေါ်ဆောင်လာတဲ့အရာကတော်ထဲမှာတေဖို့မဟုတ်ဘူးဖျားခေါ်လာဒါပေမဲ့သူတို့ကဘာရန်တူကိုရန်တူလိုက်လာတာမြင်တာနဲ့ငါတို့တော့တဲမှာတေဖို့ခေါ်လာတာလားငါတို့အေဂုတုပြီမှာနေပိုကောင်းတယ်လို့မပြောဘူးလားနင်းကိုဘောနောမောရှိကိုပြောတယ်ငါတို့ဒီမှာတေတာထက်အေဂုတုပြီမှာကြုံခန္ဓာပိုကောင်းတယ်နော်သူတို့ရဲ့ဘဝကလေဖျားရဲ့စကားအပေါ်မှာစိတ်နှလုံးမထည့်ထားဘူးအဲ့ဒီအရာပေါ်မှာမုမတွင်းထားဘူးသူတို့ကဟာငါတို့ခန္ဓာပြေဝင်စားရမယ်ငါတို့တကယ်ကြွယ်ဝကောင်းစားတဲ့ခန္ဓာပြေကိုငါတို့ဝင်ရမယ်အဲ့ဒီမှာနေရမယ်ငါတို့နောက်ဘယ်တော့မှကျွတ်မဖြစ်တော့ဘူးငါတို့ကျွတ်ဘဝကနေရာတက်ပါငါတို့လွတ်မြောက်ပြီလို့သူတို့အဲ့လိုမခံယူတာသူတို့ကအဲ့ဒီအပေါ်မှာစိတ်မထည့်ထားအောင်ဖခင်ကနို့နဲ့ပြားရစီးတဲ့ခန္ဓာပြေကိုပို့ဆောင်မယ်ဆိုတဲ့စကားအပေါ်မှာစိတ်မထည့်ထားအောင်နို့တနည်းအားဖြင့်မှုမထည့်ထားအောင်သူတို့ရဲ့နှလုံးသားကဘယ်မှာရှိနေလဲဆိုရင်အေဂရုပြည်ကကြုံခံတဲ့ဘဝမှာပဲရှိနေတယ်အဲ့တော့သူတို့ကဘာပဲထင်လဲဆိုဒီတော့တဲ့မှာငါတို့တေရတော့မယ်ဒီတော့တဲ့မှာငါတို့တေရတော့မယ်ဒါပဲသူတို့ထင်တယ်ဖခင်ကတော့တဲ့မှာတေဖို့ရန်အတွက်အေဂရုပြည်ကနေထွက်လို့ဆိုပြီးအဲ့လိုခေါ်တာမဟုတ်ဘူးလေဖခင်စကားရှိပြီးသားဖခင်ကတိတော်ရှိပြီးသားအဲ့တော့ကျမ
အပီးချင်တယ်ကျွန်တော်ဘယ်အပေါ်မှာကျွန်တော်နှလုံးသားရှိနေလဲဖျားစကားအပေါ်မှာလားလောကအခြေအနေအပေါ်မှာလားဒီနေ့အခြေအနေကိုကြုံလာရတဲ့ဣတိလလူတွေကတော့အဲ့ဒီအခြေအနေပေါ်မှာသူတို့တေမယ်လို့ပဲသူတို့ယုံတာငါတို့ဒီတော့မှာတေတော့မယ်ဒီတော့မှာတေတာထက်ငါတို့ကကြုံလောက်တာပိုကောင်းတယ်တခုခုဆိုသူတို့ကအေကုတုကကြုံဘဝကိုတိတ်ကောင်းတယ်လို့သူတို့အဲ့လိုပဲခံစားရတယ်အဲ့ဒါကိုပဲသူတို့မြင်တယ်နော်အဲ့ဒါဟာသူတို့ဘဝပဲလို့သူတို့အဲ့လိုပဲခံယူတယ်သူတို့နှလုံးသားကအေကုတုပီကကြုံဘဝကနေမလွတ်သေးဘူးလူရတာလွတ်လာတာစိတ်ကအဲ့ဒီမှာပဲသူတို့ဒီတော့မှာတေကိုတေမယ်ဟလာဟာနိုးနဲ့ပြားရည်စီးတဲ့ခန္ဓာပီဆိုတာမေ့သွားရယ်ဘယ်နှရောက်သွားမှမသိဘူးရန်သူကိုမြင်လိုက်တာနဲ့ကျမပြောပြချင်တယ်ဖရာတခင်တင့်ကိုဂတိပေးထားတဲ့အရာကလေရန်သူပဲရှိရှိအခက်ခဲပဲရှိရှိသေမင်းရဲ့အရေးလွမ်းမိုးတော့ဂျိုင်းတဲ့ကိုပဲတင်ဖြတ်နေရပါစေဖရာရဲ့ဂတိကဖရာဂတိပဲအဲ့ဒီဂတိဟာတီမာဖြစ်တယ်ဘလို့အချိန်မျိုးမဆိုတင့်ဟာအောင်မြင်ပြီးတော့အဲ့ဒီဖရာဂတိတော့တင်ခံစားရမယ်လို့ပြောပြချင်တယ်ဒါပေမဲ့ကျမတို့ကလေဣတိလလူတွေလိုပဲဟာဒီဣတိလလူတွေကဘာလို့အဲ့လိုပြောလဲဘာလို့အဲ့လိုလုပ်လဲလို့မခံစားနဲ့သူတို့နဲ့ကိုကကြုံရတာတွေကနော်ကြုံရတဲ့အမျိုးအစားတာမတူမယ်ကျမတို့စိတ်နှလုံးသားကတခါတလေတူနေတတ်တယ်နော်အဲ့တော့အေဂုတုပြီမှာကြုံခံတဲ့ဘဝကမကောင်းပါဘူးသူတို့လည်းသိပါတယ်အော်ဟစ်တယ်လို့ကျန်းစာထဲမှာအဲ့လိုပြောတယ်ငါလူတွေရဲ့အော်ဟစ်တန်ကိုကဲကြပါဟလာဒီလူတွေအနိုင်ကျင့်လွန်းလို့နော်ဒီဖာရောနဲ့သူတို့အဖွဲ့တွေအနိုင်ကျင့်လွန်းလို့အေဂုတုလူတွေအနိုင်ကျင့်လွန်းလို့အော်ဟစ်တဲ့အတန်ကိုကြားလို့ဘုရားကဥဆောင်ပေးမဲ့ကဲဖို့ဥဆောင်ပေးမဲ့သူ့ကိုဖះကစီစဉ်တာဖြစ်တယ်เนาะဆိုတော့အဲ့ဒါကိုဖះကမွေးဖွားစီတာဖြစ်သူတို့အော်ဟစ်တန်ကိုငါကြားပြီတဲ့ဖះကမောရှေကိုယူရတဲ့အခါမှာအဲ့လိုပြောတယ်เนาะဒါကြောင့်အဲ့ဒီမှာသူတို့မပြောပါဘူးဒါပေမဲ့လည်းလေရုတ်တရက်ကျွံဘဝကနေပြီးတော့ဖះရဲ့ကဲနှုတ်ချင်းခံစားရတဲ့အခါမှာအဲ့ဒီတဲကိုလုံးဝကျမတို့ကနှလုံးသားမရောက်ဘူးဖြစ်เนาะဆိုတော့ကျမတို့လည်းအဲ့လိုပဲအပြစ်ကျွံတဲ့ကနေဖះကကဲတဲ့အခါမှာလောကမှာကြာရှုံးမလားမသိပါဘူးဟာငါကဒီလိုဟလာယောဂါမှာကြာရှုံးမလားမသိအဲ့ဒါပဲစိတ်ဆွဲလာတဲ့ခါအဲ့ဒါပဲဖြစ်သွားတဲ့ဣတိလလူတွေကလေဘလုံးမခန္ဓာပီကိုဝင်ဖို့ဝင်စားဖို့ဘလုံးမစိတ်နှလုံးသားမထည့်နိုင်နောက်ဆုံးခန္ဓာပီကိုတွေ့တာတောင်မှလေငါတို့ကနံကောင်နေရတာငါတို့ကဟာတေမာတဲ့ငါတို့ကအလကမရဘူးဒီတိုင်းပြူငါတို့ရမှာမဟုတ်သူတို့ကအဲ့ဒီမဖြစ်နိုင်ဘူးဆိုတဲ့အခြေအနေပေါ်မှာပဲစိတ်နှလုံးထည့်ထားတယ်ဖျားစကားအပေါ်မှာနှလုံးသားမထည့်ဖျားစကားပေါ်မှာနှလုံးသားကိုတစ်စက်မှသူတို့မရှိဘူးငါတို့ဘယ်လိုမျိုးပဲကြုံကြုံငါတို့ကိုဘသူတွေကပဲအထင်သေးသေးဟဲ့ငါတို့ကိုဘသူတွေကပဲမကောင်းမြင်မြင်ငါတို့ကဖျားဂတိတော့ခံစားမှာငါတို့ကခန္ဓာပီဝင်မှာငါတို့ကဒီတိုင်းငါတို့ဘဝမနေဘူးဆိုတော့စိတ်နှလုံးမျိုးဖျားနှုတ်ကပတ်တော်အပေါ်မှာမရှိဘူးဖျားစကားအပေါ်မှာမရှိဘူးငါတို့ကဒုက္ခခံရမယ်ငါတို့ကဒီတော့မှတေးမယ်ငါတို့ကအခုတေတော့မယ်ငါတို့ကငတ်ပြတ်ပြီးတေမှာဒါကြောင့်အေကုတုကကြုံနေရပိုကောင်းတယ်ဒါမျိုးပဲသူတို့ခံယူတယ်အေကုတုကကြုံအဖြစ်နေရတာပိုကောင်းတယ်ဒါပဲအဲ့ဒီမှာပဲသူတို့စိတ်နှလုံးရှိတယ်ကြုံဘဝမှာပဲစိတ်နှလုံးရှိတယ်နော်ဒါကြောင့်ဒီဣတိလလူမျိုးတွေလိုမျိုးကျမတို့အတ္တပါမှာဖြစ်နေလားပြက်တနာကြုံတာနဲ့ဟာငါတော့ဒီပြက်တနာနဲ့တေမလားမသိပါငါဒီပြက်တနာနဲ့မွဲမလားမသိပါငါဒီလိုအချိန်နေမှာငါဟာလာမွဲမလားဆင်းရဲသွားမလားငတ်သွားမလားအဲ့ဒါတွေမစင်းစားပါနဲ့ဖခင်ကတင့်ကိုဂတိတွေအများကြီးပေးပြီးသားဖြစ်တယ်နော်အဲ့ဒီဂတိတော်တွေကိုအောင်းမေ့ပါအဲ့ဂတိတော်တွေပေါ်မှာနှလုံးသားထည့်ဖို့လိုတာဖြစ်တယ်နော်ဒီမှာနောက်တစ်ခုပြန်ပြီးတော့ပြောထားတယ်အဲ့ဒီထွတ်မြတ်ရာဇန်ခန်းကြီး16အငယ်3မှာအခန်းကြီး16အငယ်3မှာငါတို့ဒီအဲ့ group ပြီး၌အမဲသားချက်တော်အိုကင်းသားမှာထိုင်၍ဝါစွာစားရတော့အခါထာဝရဖခင်၏လက်တော်ဖြစ်သေးလင်ตา၍ကောင်း၏ယခုမူကဤစည်းဝေးလျက်ရှိတော်လူအပေါင်းတို့ကိုငတ်မွတ်ခြင်းအဖြစ်တတ်လိုတော့ငါဤတော်အရ၌ဆောင်ခဲ့ပြီတကားဟုမောရှင်နှင့်အာရုံကိုအပြစ်တင်၍မိသားလျက်ရှိကြ၏အဲ့တော့ဒီမှာကျမ်းစာထဲမှာပြောတဲ့စားဝတ်နေရေးအခက်ခဲနဲ့ကြုံရတယ်ဤတိလာလူမျိုးတွေအဲ့ဒါနော်ဤတိလာလူမျိုးတွေအဲ့လိုကြုံရတာကအေကုတုမှာကြုံရတာမဟုတ်ဒီနေ့ဂတိတော်လမ်းကြောင်းထဲမှာကြုံရတာဖျားပေးထားတဲ့ဂတိတော်ဖျားပေးထားတဲ့တကယ်နိုးနဲ့ပြားရည်စီးတဲ့ဂတိတော်ပီကိုသွားတဲ့လမ်းကြောင်းထဲမှာကြုံရတာကျမပြောပြချင်တယ်တင်ဘယ်လမ်းကြောင်းထဲမှာသွားနေလဲဆိုတဲ့စိတ်ကိုထဲ့ပါเนาะဒီနေ့တင်တဲ့ကျွန်ုပ်ဟာဖျားသားသမီးဖြစ်တယ်ဖျားတကယ်အပြည့်အဝတာဝန်ယူတယ်ဖျားတကယ်တင့်ကိုဂယုဆိုင်တဲ့ဖျားချစ်တဲ့ဖျားဖြစ်တယ်ဘယ်တော့မှမစွန့်ပြစ်ဘူးလို့ဂတိရှိတယ်တင့်ကိုဟာလာမနေ့ဖက်နေ့တွေ့မစိုးရင်နဲ့မစိုးရင်နဲ့ငါတာဝန်ယူတယ်ဆိုတော့ဖျားဖြစ်တယ်အဲ့လိုဂတိပေးထားတဲ့ဖျားဖြစ်တယ်เนาะဣတိလလူမျိုးတွေက
စားဝတ်နေရေးပြဿနာကိုကြုံလာတဲ့အခါမှာဖះကိုအပြစ်တင်တယ်။အဲ့တော့ဘာပြန်ပြောလဲငါတို့ကတဲ့ဒီအဲဒီလိုငတ်မွတ်ခြင်းအဖြစ်တဲ့လူအပေါင်းကိုတတ်လို့ခြင်းကဤတော်ရက်ကိုဆောင်ခဲ့ပြီတကားတဲ့ငါတို့ကိုတတ်ဖို့ရန်အတွက်ငတ်မွတ်ပြီးတော့တတ်ဖို့ရန်အတွက်ငတ်မွတ်ပြီးတော့တေဖို့ရန်အတွက်ငါတို့ကိုဒီကိုခေါ်လာတာပဲအဲ့ဒီအရာကိုကြည့်ခြင်းအဖြစ်တို့ဟာဂတိတော်လမ်းပေါ်မှာငါတို့ရှိနေတယ်ဒီအရာကြုံရရင်လည်းခဏပဲဆိုတဲ့နှလုံးသားမရှိအမေရာဧကတုပြည်နာမှာအိုကင်းအမဲသားချက်တဲ့အိုကင်းနာမှာထိုင်ပြီးတော့စနှုတ်စပေါက်လေးကိုစားရတာကိုပဲတို့ဘိုးကအဲ့ဒါပဲကောင်းတယ်လို့တို့မြင်တယ်။နော်ဒီနေ့ကျမပြောပြချင်တယ်ကျမတို့ကစားဝတ်နေရေးကြောင့်မလို့ဒီနေ့တင်းရနှလုံးသားတွေဖျားစကားပေါ်မှာမလွဲသွားပါနဲ့။စားဝတ်နေရေးခက်ခဲလို့နော်ဖျားကိုမကိုးကွယ်တော့စုမတောင်းတော့ကျန်းစာမဖတ်တော့ဘူးမလုပ်ပါနဲ့။ဒီနေ့ဖျားတခင်တင်းကိုဂတိပေးပြီးသားဖြစ်တယ်။ဖရားတခင်စာငဲ့တကောင်ကိုတော့အငတ်မထားတဲ့ဖရားလို့ပြောတယ်ကျမတို့ဒါကြောင့်ကျမတို့ဒီနေ့ဖရားရဲ့စကားနဲ့ပတ်သက်လာရင်တန်တရာရှိခြင်းကဘယ်ကနေလာလဲဆိုဖရားစကားကိုနှလုံးသားမထည့်တာမုမထည့်တာကိုအဲ့ဒီအရာပေါ်မှာဖရားကနိုးနဲ့ပြားရည်စည်းတဲ့ခန္ဓာပြည်ကိုပို့ဆောင်မယ်ဆိုရင်အဲ့ဒီအပေါ်မှာလုံးဝနှလုံးသားမထည့်တာစိတ်မနစ်ထားဘူးအဲ့ဒီနေရာမှာဒါကြောင့်မလို့ပြဿနာတစ်ခုခုကြုံလာတိုင်းခုနဆိုရင်ရန်သူတွေကိုတွေးတဲ့အခါမှာငါတို့ကအေဂရုပြီမှာနေတာပိုကောင်းတယ်တကယ်ပိုကောင်းလို့လားကျွမွားနဲ့တို့ဘလောက်နှိမ့်ဆက်ခံရလဲတို့ဘလောက်တောင်အထင်သေးအမြင်သေးခံရလဲတို့ဘဝမှာဘလောက်တောင်မှအလုပ်ကိုရရဆက်ဆက်လုပ်ရတယ်လဲတို့သိပါတယ်နော်ဒါပေမဲ့တို့ကအဲ့ဒါပဲဆွဲလန်းတယ်လောကအရာကိုပဲဆွဲလန်းတယ်အေဂရုဆိုတဲ့လောကအရာကိုပဲဆွဲလန်းတယ်ကိုယ့်ကိုမချစ်တဲ့လောကကိုယ့်ကိုတခါတဲ့နော်ဖခင်ကပြောပြီးသားလောကဆိုတာတိုးတောခွေးစုသေးကိုတိုးတွေကိုစေလွတ်တကယ်တော့တော်ခွေးတွေဆိုတာဘယ်တော့မှချမ်းသာမပေးဘူးတိုးတွေကိုကိုက်ဖြတ်စားတောက်မဲ့အကောင်တွေဖြစ်တယ်ဒီလိုတနာညာတာမှုမရှိချမ်းသာမှုရှိလောကမှာကျမတို့ကိုစေလွတ်ထားတယ်ကျမ်းစာတွေကအဲ့တိုင်းပြောတယ်အဲ့ဆိုကျမတို့ကဘာဖြစ်လို့လောကအရာတွေကိုဆွဲလန်းနေလဲဒီလောက်ကြောက်စရာကောင်းတာတင့်ကိုလုံးဝဂရုဏာရှိမှာမဟုတ်ဘူးဒီလောကကြီးကတင့်ကိုဂရုဏာရှိတာဖရားကပဲရှိတာဖြစ်တယ်တင့်ကိုချစ်တာဖရားကပဲချစ်တာပါပတ်ဆံကလည်းတင့်ကိုဂရုဏာမရှိပါဘူးတင့်ရှီကနေထွက်ပဲထွက်ချင်နေတာနော်တင့်ရှိမနေဖို့တဲ့တင့်ချီကနေပဲထွက်ချင်နေတာနီလန်းပေါင်းစုံနဲ့တော်ကြဖျားလိုက်ဟလာဟာတော်ကြဆေးကူရဖို့ထွက်သွားလိုက်တော်ကြဆေးဝယ်စားဖို့ထွက်သွားလိုက်တော်ကြအစားတောက်ဝယ်စားရလို့ထွက်သွားလိုက်တော်ကြပြဿနာဖြေရှင်းလို့ထွက်သွားလိုက်နဲ့ထွက်သွားဖို့ပဲစဉ်းစားနေတင့်ကိုမချစ်ဘူးငွေကြီးရလည်းတင့်ကိုမချစ်ဘူးနော်ဘယ်အရာမှတင့်ကိုမချစ်ဘူးဒါကြောင့်ချစ်တဲ့ຢာတွေတော့ရှိရယောဂါတွေတော့တင့်ကိုတိတ်ချစ်တာတင့်အထဲမှာနေဖို့တင့်ကိုတိတ်ချစ်တာနော်အဲ့ဒါတွေလက်မခံပါနဲ့နော်ဆိုတော့ဖျားစကားကိုပဲတင့်နာခံမှုလို့လေဖះကကြမ်းမာပြီလို့တင့်ကိုပြောထားတယ်အဲ့ဒီအရာကိုပဲဆွဲလန်းရကျမတို့เนาะနှလုံးသားဆွဲလန်းရကျမတို့နှလုံးသားမဆွဲလန်းရင်ဒီမှာအေဂုတုလူတွေရန်သူလိုက်လာတာတွေ့ရင်လေဖះရှိကိုတော့ကဲပါလို့စုမတောင်းဂတိရှိတဲ့ဖះတာဝန်ယူတဲ့ဖះကိုအားမကိုဘူးတို့ကအပြစ်တင်တယ်ငါတို့အေဂုတုမှာကြုံခံတာပိုကောင်းတယ်လို့ပဲအဲ့လိုပဲအများရန်အဲ့ဒီတို့နှလုံးသားမှာရှိတဲ့ဟောင်းအများရန်ထုတ်ပေါ်ပြဿနာကြုံတိုင်းကြုံတိုင်းစာဝတ်နေရေးအတွက်ပြဿနာကြုံရင်အေဂုတုကအမေသားအိုကင်းနာမှာစားရတာနော်ဝါဆိုတာစားရတဲ့အခါမှာတကယ်တော့အမေသားအိုကင်းနာမှာသူတို့အကောင်းနေစားရတာမဟုတ်ပါဘူးနော်သူများစားပြီးသားအကျွင်းကြံနေပဲစားရတာသူများမကြိုက်ဘူးဆိုတဲ့အရာတွေပဲသူတို့စားရတာအဲ့ဒါကိုလည်းသူတို့ကအကောင်းပဲသူတို့ကမြင်တယ်တခါတလေကျမတို့ဖះနဲ့တွားတဲ့ခါလေးဖះတခင်ကငါဆေဖို့တဖို့ထဲ့တာပဲဘာကောင်းကြီးမှမပေးဘူးဒီနေ့ချက်ချင်းကြီးအခုထက်အခုရတာမျိုးရှိတယ်လို့အခုထက်အခုရတာမျိုးမရှိပါဘူးနော်နှမျိုးဖျားရှိမှအမြဲတမ်းတွားတယ်တခါတလေကျမတို့အခုပါဝင်အခုကောင်းကြီးခံစားရတယ်တခါတလေကျမအခုပါဝင်ပြီးတစ်ချိန်ကြာမှကောင်းကြီးခံစားရတဲ့အရာတွေရှိတယ်ဆိုတော့ဒါကြောင့်ကျမတို့ဖျားနဲ့ပတ်သက်လာရင်တော့ဖျားပဲတော့မှဂတိမပြတ်တင်းနှလုံးသားအကျွင့်မဲ့နဲ့ငါဖျားနိုင်ငံတော်မှာပါဝင်ငါပြန်ကိုငါပြန်ရမှာဖြစ်တယ်သိကြတဲ့အရာဖြစ်တယ်ဒါကဖျားငါ့ကိုပေးကိုပြန်ပေးမယ်စိတ်နှလုံးသားထဲ့ထားပါဟာငါတော့ပေးနေရတယ်ဘယ်ရောက်သွားမှမသိဘူးငါလောကမှာဒီအရာနဲ့ငါအရင်နည်းလို့ငါရအောင်မှာနော်ငါဒီအရာနဲ့ငါဝယ်ဆိုင်ဘိုက်ဝအောင်မှာငါဒီဆေဖို့တဖို့ထဲမဲ့ပတ်စံနဲ့ငါတရားဟာသုံးရင်ငါနော်စိတ်ပျော်ရွှင်မှုရအောင်မှာကျမတို့ကအဲ့လိုပြောင်းပြန်စဉ်းစားတတ်ကြတယ်ဖျားနိုင်ငံတော်ထဲမှာပါဝင်ရင်ဖျားတခင်ကျမတို့ကောင်းချီးပို့ပေးမယ်တိတ်လက်ရှန်လက်လှုပ်လက်အစ30အစ60အစ100မကပဲအခုအစ1000တောင်းပြန်လဲပေးမယ်ဆိုတဲ့အရာတွေကျမတို့ကစိတ်မထည့်ထားအောင်နှမျောစရာကြီးဆေဖို့တဖို့ပေးရတာနော်ဟာငါတို့ထဲကနေငါတို့ရှာထားတဲ့မြတ်ထဲကနေငါတို့ပေးရနော်ဆိုတော့အဲ့လိုမျိုးကျမတို့ကခံစားရတယ်။
တကယ်တော့တင့်နှလုံးသားပါပဲတင့်နှလုံးသားကတကယ်ဖျားစကားအပေါ်မှာတကယ်တော့နှလုံးသားအကျွတ်မဲ့တင့်ယုံရင်အဲ့ဒီဖျားစကားအပေါ်မှာတင့်စိတ်နှလုံးထဲ့ထားရင်ယုံကြည်တယ်ဆိုရင်တင့်ဟာဒီနေ့ဖျားနဲ့ပတ်သက်လာရင်ဘယ်တော့မှစိတ်သက်မကြောက်ရန်တူပဲလာလာစာဝတ်နေရေးခက်ခဲတဲ့အချိန်တော့ဘယ်လိုမျိုးအချိန်ပဲဖြစ်ဖြစ်တော့ဖျားတခင်ကတကယ်တော့ကျမတို့အသက်တာထဲမှာကောင်းချီးပေးမယ်ဖះကကျမတို့အမြဲတမ်းချစ်တယ်ဂယုဏထားတယ်ကြည်စုပြုတ်တယ်လို့တင်အမြဲတမ်းအဲ့ဒါကိုစိတ်နှလုံးဒါအကျွတ်မဲ့နဲ့တင်ယုံကြည်နေတင်ရဲ့အတ္တမှာနော်တန်တရားတွေစိုးရိမ်မှုတွေကနေပြီးတော့တင်ကင်းလွတ်မှာဖြစ်နော်ကျမတို့အတ္တမှာလည်းအချိန်ချင်းအမှုတော်ဆောင်တဲ့အခါမှာအများကြီးကြုံရပါတယ်စာဝတ်နေရေးလိုအပ်မှုတွေရန်သူရှိခြင်းတွေကျမတို့အမျိုးမျိုးသောလိုအပ်မှုအမျိုးမျိုးသောပြဿနာတွေကျမတို့ကြုံရတဲ့အခါမှာကျမတို့ဘလို့အသက်ရှင်နေဖះစကားကိုကျမတို့ယုံတယ်ဒီလေကဲရနေလေတဲ့လူတွေမကောင်းပြောနေတဲ့လူတွေချိန်ဆနေတဲ့လူတွေမြောက်များစွာရှိတယ်။ဖခင်တကယ်ကိုတော့အဲ့ဒါဘလို့ငါသွားပြောဟလာတတ်မယ်ငါဘယ်မှာရှာပြောဟာ Facebook မှာသူပြောကိုပြောရန်ဖြစ်မယ်ဒါမျိုးစိတ်မရှိဘူး။ဖခင်ရဲ့စကားကိုယုံတယ်။ဖခင်ကိုပဲအပ်တယ်။ကျမတို့ဒီအရာကိုဘာမှတုံ့ပြန်မှုဆန္ဒမရှိ။ဖခင်ရဲ့စကားကိုယုံတယ်။အရင်တော့တုံ့ပြန်ချင်တာပေါ့လူအနေနဲ့ကတော့ပြောပလိုက်ချင်တယ်ဘာမှမသိဘဲနဲ့ပြောနေတဲ့လူအားလုံးကတကယ်ကိုမသိတဲ့လူတွေเนาะသိတဲ့လူတွေပြောတယ်ဆိုရင်တော့မပြောပါဘူးเนาะတကယ်ကိုမသိတဲ့လူတွေကအဲ့လိုပြောနေတဲ့အရာပေါ်မှာပြောဖို့ကျမတို့မှာစကားလုံးအများကြီးရှိတာပေါ့เนาะဆဲတယ်ဆိုတာကဟာလာလောကမှာမကြားချင်ဆုံးပဲလူတိုင်းဆဲတတ်တယ်မဆဲတတ်တဲ့လူမရှိကျမတို့မဆဲတတ်လို့မဆဲနေတာမဟုတ်ကျမတို့ကဖျားမကြိုက်လို့မလုပ်တာမဆဲနဲ့ဘုရားရှင်အဲ့ဒါဒီဆဲစရာမလိုသူတမောက်ချိန်ဆဲစရာမလိုဘူးเนาะဘုရားရှင်တာဝန်ယူတယ်လို့ပြောလို့ကျမတို့ကအဲ့ဒီစကားအပေါ်မှာစိတ်ထည့်ထားတာနှလုံးသားအကျွတ်မဲ့နဲ့ယုံတာဘုရားစကားကိုเนาะကျမတို့ကိုချိန်ဆဲတဲ့လူဘုရားရှင်ကပြန်ချိန်ဆဲမှာအဲ့ဒီအရာပေါ်မှာယုံတယ်အဲ့တော့အဲ့ဒီအရာပေါ်မှာယုံရင်သင်ကချိန်ဆဲတဲ့လူပြန်တုံ့ပြန်စရာမလိုဒါဝိမင်းကြီးကသူ့ကိုရှိမိရချိန်ဆဲတဲ့ခါမှာပြန်မတုံ့ပြန်ဘာဖြစ်ဆိုဘုရားစကားကိုသူယုံတယ်ဖျားရခင်ကသူ့ကိုချိန်ဆဲတဲ့လူတွေပေါ်မှာဖျားရခင်ပြန်တုံ့ပြန်မယ်ဆိုတာယုံတယ်။ဖျားစကားအပေါ်မှာအသက်ရှင်တယ်ဆိုတာအဲ့ဒါကိုပြောတာ။ကျမတို့ကဖျားစကားကိုစိတ်နှလုံးသားထဲမှာမထည့်စိတ်မထည့်ထားတဲ့အခါမှာကျမတို့ကအရာအလုံးတုံ့ပြန်မိတတ်။နော်။ Eye for an eye ဆိုတာမျိုးနော်။ဆိုတော့ဒီနေ့မျက်လုံးအတွက်မျက်လုံးကျမတို့ကပြန်ပြီးတုံ့ပြန်တတ်တယ်။မဟုတ်ဖျားရခင်တာဝန်ယူမယ်။ဖျားရခင်တင့်ကိုအရာအလုံးတာဝန်ယူပြီးသားဖြစ်တယ်။ဖျားရခင်ကတင့်ဘက်မှာရှိပြီးသားဖြစ်တယ်။ Hallelujah.ဆိုတော့ဒါကြောင့်ကျမတို့အဲ့မှာတာဖို့စာဝတ်နေရေးကြုံရတဲ့အခါမှာလဲတော့ဣတိလာလူတွေကဧကုတုမှာနေတာပဲပိုကောင်းသူတို့နှလုံးသားကအဲ့ဒါပဲဆွဲလာနေဧကုတုမှာနေတာပဲပိုကောင်းတယ်ဧကုတုမှာနေတာပဲပိုကောင်းတယ်ဖယားကပိုကောင်းတာလေလောကမှာရှိသမျှအကောင်းဆုံးတော့အရာတွေထက်ဖယားကပိုကောင်းတယ်ဟာလေလုယာအဲ့ဒါကိုကျမတို့နှလုံးသားထဲမှာသိဖို့လိုတယ်အဲ့ဒါကိုမဆွဲလာအောင်ကျမတို့ကဧကုတုကပိုကောင်းတယ်ဧကုတုမှာကျွန်ခန္ဓာပိုကောင်းတယ်ကျွန်ဘဝကပိုကောင်းတယ်ဒါပဲဣတိရလူတွေကဆွဲလာနေတာကျမတို့ကစာဝတ်နေကြီးဂျုံတဲ့အခါမှာဘယ်လိုမျိုးပိုကောင်းတယ်လို့မြင်လဲနော်ဒီနေ့ဖခင်ရဲ့ထောက်ပံ့ခြင်းကပိုကောင်းတယ်လို့မြင်လားနော်တခြားလူထောက်ပံ့မယ်လို့နော်ခံစားတာပိုကောင်းတယ်လို့သင်မြင်လားအဲ့ဒီအရာပေါ်မှာသင်ဘယ်လိုအသက်ရှင်မလဲဆိုတာသင်ရွေးချယ်ဖို့ပဲဖြစ်တယ်ဆိုတော့နောက်ကျမ်းစာတစ်ချက်ကိုကျမဖတ်ချင်တယ်စာလံကျမ်း136ခုမြောက်သောစာလံအငယ်37နော်37မှာပါတဲ့အရာအကျွန်ုပ်ဒီကိုတော်ကိုစိတ်နှလုံးအကျွတ်မဲ့ရှာပါ၏ပညတ်တော်လမ်းမလွဲစီတော်မူမူပါနဲ့ကိုတော်ကိုမပြစ်မှာပဲနေနိုင်မိကြောင်းဗျာဒိတ်တော်ကိုနှလုံးထဲမှာတူထားပါပြီအဲ့တော့စိတ်နှလုံးသားထဲမှာဖျားစကားကိုဆွဲလန်းပြီးအဲ့ဒီအရာကိုပဲနှလုံးသားထဲမှာတိမ့်ထားတယ်ဖျားကပြောတန်ချက်တော်အပြည့်အနာပြောက်မယ်အဲ့ဒါကိုတိမ့်ထားတယ်မနေ့ဖယ်နေ့အတွက်မစိုးရင်လည်းဖျားတခင်တာဝန်ယူတယ်အဲ့ဒါကိုတိမ့်ထားတယ်ဖျားတခင်ကျမတို့အကောင်းဆုံးထောက်ပံ့မယ်ကြွယ်ဝတဲ့အရာတွေပဲလောကရဲ့အကောင်းဆုံးအရာတွေကိုပေးမယ်လို့ပြောတဲ့အရာတွေကိုတိမ့်ထားတယ်ဘုရားပြောတဲ့စကားတွေဆိုတော့ဒါဝိတ်မင်းကြီးကအဲ့လိုတိမ့်ထားတယ်အဲ့လိုတိမ့်ထားတဲ့ခါမှာဘာပဲကြုံကြုံဘုရားကို तू အပြစ်မတင်နော်ဘုရားကို तू အပြစ်မတင်ဘူးဘာသာရှိဘနဲ့ရတဲ့ကလေးကတေသွားမယ် तू မတေဖို့ဆုတောင်းတယ်ခုနှစ်ရက်လုံးစာရှောင်ဆုတောင်းတယ်ဒါပေမဲ့တေသွားမယ် तू ချီးမွမ်းနိုင်တယ်ဘုရားကိုနော်ဘာဖြစ်လို့လဲဘုရားရဲ့စကားကိုနှလုံးထဲမှာအမြဲတမ်းတူထားတဲ့တကြောင် तू ဘယ်တော့မှဘုရားကိုအပြစ်မတင်ဘူးအဲ့ဣတိလာလူတွေကနှလုံးသားထဲမှာဖျားစကားမရှိတဲ့အခါမှာတစ်ခုခုဆိုအပြစ်တင်တယ်ခေါင်းဆောင်တွေကိုအပြစ်တင်တယ်ဖျားကိုအပြစ်တင်တယ်အဲ့ဒါကဘာရဲ့သဘောလဲဆိုရင်ကိုကြုံရတဲ့အရာအပေါ်မှာဘသူကတာဝန်ရှိတယ်လို့သင်မြင်လို့လဲသ
တင့်မိဘတွေတာဝန်ရှိတယ်လို့တင့်မြင်လားနော်တင့်သားသမီးတွေကတာဝန်ရှိတယ်လို့မြင်လားသားသမီးတွေပဲမိဘကိုအပြစ်မြင်တယ်တာဝန်ရှိတယ်မြင်တာမဟုတ်ဘူးမိဘတွေလည်းသားသမီးတွေကိုအမြဲတမ်းနင်မွေးလာလို့ဒီလိုဆင်းရဲတာနင်တို့ကိုရှာကျွေးလို့ငါဒုက္ခရောက်တာနင်တို့ကြောင့်ငါဒုက္ခရောက်ခဲ့တာနင်တို့ကိုကျွေးမွေးလို့ငါကဆင်းဆင်းရဲရဲနဲ့နော်ကျွေးမွေးရတာနင်တို့ကြောင်းထားနိုင်ဖို့နင်တို့ကိုဟလာအဲကျွေးနိုင်ဖို့အတွက်ငါဘလောက်ထိစူးစမ်းရလဲငါဘဝအပြတ်ခံပြီးတော့ငါလောက်ရတာတာသမီးတွေကိုမိဘကိုယ်တိုင်ကအပြစ်ဖို့မိဘတွေပဲတာသမီးကိုအပြစ်မြင်တာမဟုတ်တာသမီးတွေလည်းမိဘကိုအပြစ်မြင်တယ်နော်အဲ့လိုအပြစ်ဖို့ဖို့မဟုတ်ဘူးတယောက်နဲ့တယောက်ဇနီးတယ်နဲ့ခင်မွန်းတယ်မှာလဲအဲ့လိုပဲနော်ဆိုတော့ဟာအဲ့ဒါကနင်းကြောင့်ငါကြောင့်ငါကြောင့်နင်းကြောင့်အာဒာနဲ့အေဝလို့ပဲသူကြောင့်ကိုကြောင့်နဲ့ကြောင့်လို့မပြီးတော့နော်ဆိုတော့အဲ့ဒါတွေမဖြစ်ဖို့ရန်အတွက်နောက်ဆုံးလူလူချင်းအပြစ်မြင်လို့ပြီးသွားပြီဆိုဖရားကိုအပြစ်မြင်ဖရားတခင်ငါ့ကိုဒီလိုအမေမျိုးဒီလိုအဖေမျိုးငါ့ကိုဘာလို့ပေးလဲမသိဒီလိုညီကိုမောင်နှမမျိုးငါ့ကိုဘာလို့ပေးလဲမသိဖရားတခင်ငါ့ကိုဒီလိုသားသမီးမျိုးဘာလို့ပေးလဲမသိအမြဲတမ်းကျမတို့ကဖရားကိုပြအပြစ်ပြောတတ်တယ်ကျမပြောပြချင်တယ်ဖျားရခင်တင့်ကိုပေးတဲ့အရာတွေကတင်ကောင်းကြီးရဖို့အတွက်ဖြစ်တယ်။ဒီအရာတွေကိုတင်တိုးပွားအောင်မလုပ်နိုင်ခဲ့လို့။နော်ဆိုတော့အဲ့ဒီအရာနဲ့ပတ်သက်ပြီးကျမဝင်ကပြီးပါပြီ။နော်ဒါကြောင့်ကျမတို့အသက်တာထဲမှာဒီနေ့ဖျားရဲ့နှလုံးသားဖျားရဲ့အဲနှုတ်ကပတ်တော်စကားအဲ့ဓာတွေကိုကျမတို့အသက်တာထဲမှာကျမတို့နှလုံးသားထဲမှာတိုးထားမယ်။အဲ့ဒီအရာတွေကိုနော်ဒီမှာဒါဝိမင်းကြီးလိုပဲဖျားကိုတော့စိတ်နှလုံးအကျွင်းမဲ့နဲ့ရှာတယ်ဖျားရခင်ကိုရှာတဲ့အခါမှာစိတ်နှလုံးအကျွမ်းမဲ့နဲ့ရှာဖျားရခင်ဘာမှလဲကောင်းကြီးပေးပါအဲ့ဒါမျိုးရှာတာမဟုတ်ဘူးဖျားကိုရှာတဲ့အခါမှာစိတ်နှလုံးအကျွမ်းမဲ့နဲ့ဖျားရခင်ပညတ်တော်လမ်းမှလွဲစီတော်မူမူပါနဲ့နော်ဆိုတော့ကိုတော်ကိုမပစ်မှာပဲနေတိုင်းမိကြောင်းဗျာဒိတ်တော်နှလုံးထဲမှာတူထားပါဖျားစကားကိုနှလုံးထဲမှာအမြဲတမ်းရှိတယ်စိတ်နှလုံးသားထဲမှာအမြဲတမ်းအဲ့ဒါရှိတယ်အဲကြောင့်ဒါဝိတ်ကလောက်တိုင်းမှာဖျားအတွက်ပဲစဉ်းစားတယ်ဖျားစကားနှလုံးသားထဲမှာဆွဲလာတဲ့လူကလေစီးပွားရေးလှုပ်လှုပ်ဘာလှုပ်လှုပ်ဖျားအတွက်ပဲအမြဲတမ်းစဉ်းစားရတယ်ဖျားစကားကိုဆွဲလိုက်ကျမတို့မိသားစုတွေကိုအမြဲတမ်းချစ်တဲ့သူတွေကလေမိသားစုတွေနှလုံးသားထဲမှာအမြဲတမ်းရှိတဲ့သူတွေကဘာလှုပ်လှုပ်မိသားစုအတွက်ပဲမိသားစုစားဖို့မိသားစုတောက်ဖို့ဟလာမိသားစုအတွက်ပဲဘာလှုပ်လှုပ်အဲ့လိုပဲဒါဝိတ်မင်းကြီးကလေဖျားကိုဖျားစကားကိုပဲဆွဲလာနဲ့ဖျားကိုပဲချစ်ပြီးတော့သူနှလုံးသားထဲမှာတို့ထားတဲ့ဖျားစကားတွေကိုစိတ်နှလုံးသားထဲမှာအပြည့်ထည့်ထားတဲ့အခါမှာဘာလှုပ်လှုပ်ဖျားအတွက်ပဲစစ်တိုက်ပြီးသွားရင်လည်းကောင်းတာတွေ့ရင်ဖျားအတွက်ပဲအရာအလုံးဖျားအတွက်ပဲပတ်စံဝင်လာရင်ဖျားရဲ့ပတ်စံအမြန်ဆုံးဆယ်ဖို့တဖို့အမြန်ဆုံးဖယ်တယ်ဟလာဖျားအတွက်စဉ်းစားတဲ့လူကအဲ့လိုပဲဖျားစကားကိုနှလုံးထဲမှာတို့ထားတဲ့လူကအမြဲတမ်းဘာလှုပ်လှုပ်အဲ့ဒါအတွက်ပဲအသက်ရှင်တယ်ဒါဝိတ်ကအမှုတော်ဆောင်မဟုတ်ပါဘူးနော်အမှုတော်ဆောင်မဟုတ်ပါဘူးဒါမဲ့အမြဲတမ်းဖျားစကားကိုစိတ်နှလုံးထဲမှာဆွဲလန်းပြီးတော့စိတ်ထည့်ပြီးအသက်ရှင်တဲ့အခါမှာဘာလှုပ်လှုပ်ဖျားအတွက်ပဲစဉ်းစားတယ်နော်အဲ့ဒီအရာကိုကျမတို့တွေးရတယ်ဆိုတော့ရှင်ယောဟန်ဩဝါဒစာပထမဆောင်မှာအခန်းကြီး3အငယ်18မှာချစ်သားတို့ငါတို့ဒီစကားပြောကမြတ်အားဖြင့်တာမချစ်ပဲစိတ်ပါကိုရောက်ဧကမန်ရှိကြကုန်ဟစကားနဲ့ပဲမဟုတ်ကျမတို့ကဖះကိုချစ်တယ်ဖះကောင်းမြတ်တယ်ဖះတခင်တကယ်လုတ်ပေးတယ်ဖះကလေဟိုကြမ်းမာပြီလို့ပြောတယ်ဖះကောင်းကြီးပေးပြီဗဇက်ကပြောပင်မဲ့တကယ်ကျမတို့နှလုံးသားထဲမှာเนาะမရှိဘူးဆိုရင်တကယ်ပြဿနာကြုံတဲ့အခါမှာအဲ့လိုအသက်မရှင်တော့ကျမအများကြီးတွေ့ဖူးပါတယ်လူတွေဖះအကြောင်းတအားပြောတယ်ဖះကောင်းမြတ်တယ်ဖះပဲလုတ်ပေးတာဖះပဲအရာရာဗဇက်ကပြောတယ်အရန်ပြောနိုင်တယ်ကျမတို့အမှုတော်ဆောင်နေတာတောင်မှသူ့လောက်မပြောနိုင်ဘူးဖះနဲ့ပတ်သက်သူ့လောက်ပါဇက်ကနေအဲ့လိုမပြောနိုင်ဒါပေမဲ့တကယ်ကြုံလာတဲ့အခါမှာတခုခုနဲ့တကယ်ကြုံလာတဲ့အခါမှာ तू အသက်ရှင်ပုံက तू ပြောတာနဲ့တခြားစီဖြစ်သွားတယ် तू ပြောတာနဲ့တခြားစီနော်အဲ့ဒါကိုကိုယ်တိုင်မြင်တွေ့ခဲ့ရတယ်နော်ဆိုတော့ပါဇက်ကတကယ်ဒါကြောင့်လူတွေကပြောတာလေပါဇက်ကဖះဖះလက်ကကာယကာယဆိုတဲ့စကားပုံကအလကားမဟုတ်ဘူးတကယ်ရှိလို့ဖြစ်လာတဲ့အရာဖြစ်ပါဇက်ကပဲဟလာဖះကောင်းမြတ်တယ်ဖះဟလာကြောက်မလို့တာဖះကဘာဖြစ်တယ်ညာဖြစ်တယ်ပြောပေမဲ့လည်းတကယ်ကျမတို့လက်တွေ့အသက်ရှင်မှုမှာတကယ်ဖြစ်မလားနော်အဲ့တော့စကားပြောကာမြမဟုတ်ဘဲနဲ့စိတ်ပါကိုရောက်ဧကအမှန်ချစ်ကြကုန်ဟာကျမတို့ကပြောတာပဲမဟုတ်ဘဲနဲ့စိတ်ပါကိုရောက်နော်ဒီနေ့စိတ်မပိုင်ခန္ဓာကိုရောက်ဖို့ဆိုတာမဖြစ်နိုင်စိတ်မပိုင်ခန္ဓာကိုရောက်ဖို့လုံးဝမဖြစ်နိုင်န
เนาะสိတ်ปามาขณะกูอ่ะยောက်ดาสိတ်ไม่ปาวซอขณะกูอ่ะยังติตาแหละสိတ်ไม่ปาและไม่ปาเนาะตะคาเรตู้จี้อ่ะปျော့ตีปျော့ผัดเนี่ยบาตะคู่มากางๆไม่หลบอ้าไม่อ่ะสรอกทีนี้สိတ်ปามาติงติงกูยောက်နိုင်น่ะဖြစ်အဲနှလုံးသားเนี่ยเนาะทีนี้နှလုံးသားထဲမှာติရဲ့အသက်တာထဲမှာနှလုံးသားထဲမှာဖះစကားတင်ဆွဲလာနေဆိုတင်လုံးသမ ्या ဟာဘသူမှပြောစရာမလိုဘသူမှသတိပေးစရာမလိုဘသူမှတင့်ကိုခဏခဏသတိပေးစရာမလိုတင့်ရဲ့အသက်တာထဲမှာဖះအတွက်တင်ဟာတကယ်အရာရာကိုစဉ်းစားနေမှာဖြစ်တယ်တင့်နှလုံးသားထဲမှာဖះစကားတကယ်ရှိတင့်တကယ်လူအသက်ရှင်မှုမှာတိတာဖះကမဆမှာဘာလို့ပြောပြီးလူကခါရဲဂျုံဂျုံကြဟလာမျက်သွင်းနေချိုင်ยกดิเป็ดหละสรเอาไอ้หนูမျိုးเฉินนี่ဆိုရင်တော့ဒါတကယ်ဖះစကားကိုတင်ဆွဲလာနာမဟုတ်နှုတ်ကနေတာပြောလိုက်တာတင်းစိတ်แท้မှာတကယ်မရှိတင်းအแท้မှာရှိတဲ့လူကအေးဆေးပဲငင်းငင်းချင်းချာငင်းငင်းတက်တက်ပဲပြုံးနိုင်တယ်เนาะတချို့ကတော့လူရှိမှာတော့ပြုံးနိုင်သွားပြီမဲ့အိမ်မှာအိုးခွက်ပကံနေပြန်ဝဲပြီးတော့ဓာတ်ဘူးတွေဝဲတိုင်းခွဲနေတဲ့လူတွေမြောက်များစွာရှိတယ်လူရှိမှာတော့အရန်တီးခါနိုင်တယ်လို့ပြုံးခဲ့ပြီမဲ့အိမ်ရောက်ရင်တော့အသေးပေါက်ကွဲတော့တာနော်အာဘာမှမနေရတော့အကုံဆွဲဖြဲအကုံဖောက်ခွဲနော်ဘာမှမနေရဆိုတော့ဖះစကားကိုဆွဲလာတဲ့လူကသူကိုယ်ကိုဟဲ့လားရန်လိုတဲ့အရာတွေမကောင်းပြောတဲ့အရာတွေဒီနေ့အသက်တာထဲမှာနော်သူများရှေ့မှာပြုံးနိုင်သူများနောက်ွယ်မှာလည်းပြုံးနိုင်နော်ဒီနေ့ဖះစကားကိုဆွဲလာတဲ့သူကပူပန်ပြာရာခတ်မနေအာဘယ်လိုလုပ်မလဲပူပန်ပြာရာခတ်မနေဖះစကားအပေါ်မှာစိတ်ချဖះတခင်အလုံးလုံးဖះတခင်အလုံးလုံးတော့ဖះစကားကိုအမြဲတမ်းစိတ်နှလုံးထဲမှာထည့်ထားတယ်ဆိုတော့ဒါကြောင့်စိတ်မပိုင်ဘယ်တော့မှခန္ဓာကိုယ်ကမပါနိုင်မပါနိုင်လုံနေရင်လဲပျော်တီးပျော်ဖတ်လေးတီးလေးကန်နဲ့နော်ဆိုတော့လုံနေရတဲ့အရာပဲဖတ်တယ်နောက်တစ်ခုလဲကျမပြပြချင်းတယ်တမန်တော်ဝုဒ္ဓခန်းကြီး16အငယ်930မှာတမန်တော်ဝုဒ္ဓခန်းကြီး16 930မှာညအခါပေါ်လူဒီဗျာဒိတ်ယူပါယုံကိုမြင်ရ၍မာကေဒေါနီလူတယောက်ကမာကေဒေါနီပြည်သို့ကူးပါငါတို့ကိုမဆပါဟုရက်လက်တောင်းပန်၏ထိုဗျာဒိတ်ယူပါယုံကိုမြင်ရလေမာကေဒေါနီပြည်၌ဧဝံဂေလိတရားကိုဟောစီခြင်းကဖျားတခင်နေငါတို့ကိုခေါ်တော်မူသည်ဟုငါတို့သဘောကျသဖြင့်ထိုပြည်သို့သွားခြင်းကချက်ချင်းရှာကြံကြ၏ဆိုတော့ပေါ်လူရဲ့အသက်တာထဲမှာလည်းအဲ့လိုပဲသူရှိနေတာတနေရဒါပေမဲ့မာကေဒေါနီညအခါမှာဗျာဒိတ်ယူပါယုံမှာမာကေဒေါနီကလူတယောက်ကဟာငါတို့ပြည်ကိုလာပါငါတို့ကိုမဆပါဆိုပြီးတော့တောင်းပန်တဲ့အရာကိုသူတွေ့တဲ့အခါမှာချက်ချင်းပဲဗာပြုတ်လို့လဲဆိုတော့ငါတို့မာကေဒေါနီပြည်ကိုဧဝံဂေလိတရားဟောစီခြင်းကဖျားတခင်နေငါတို့ကိုခေါ်တယ်ဆိုပြီးတော့ငါတို့သဘောကျအဲ့တော့ဖျားတခင်ခေါ်တဲ့အရာကိုဘလောက်ဝေးဝေးပါပဲလို့လို့ပေါ်လူရဲ့အသက်တာထဲမှာအခုဒါမဟုတ်ဘူးဟဲ့လားအခုဖြူနေပြီမဲ့အခုချက်ချင်းအမဲပြောင်းဆိုရင်အဲ့ဒါကိုဘာလို့လဲသဘောကျကျမတို့ကအဲ့လိုအသက်တာမျိုးနဲ့ကျမတို့အသက်ရှင်နိုင်ဖို့ကမလွယ်ပါဘူးတော့ဖျားပြောလိုက်ရင်အဲ့ဒါကိုချက်ချင်းသဘောကျပြီးတော့တခါတည်းအဲ့ဒါကိုချက်ချင်းနစ်သက်ပြီးတော့အသက်ရှင်တာမျိုးကျမတို့မှာမရှိဟာဟုတ်လားဟိုလိုလုံးလို့မရအောင်လားဈေးနည်းနည်းစစ်သေးတယ်ကျမတို့ကဟာအစားရှောင်စုတောင်းလို့ဖះကပြောတယ်ဟလာအဲ့ဆိုတော့ဟာအဲ့ဒါလေးစားလို့မရအောင်လားဟိုဟာလေးစားလို့မရအောင်လားဒီအချိန်လေးပဲရှောင်လို့မရအောင်လားဈေးကအမျိုးမျိုးကျမတို့ကစစ်နော်ပေါ်လူရဲ့အသက်တာမှာဘယ်တော့မှဖះကိုဈေးမစစ်မာကီဒေါနီကိုခေါ်လို့သူတို့သွားကျင်တာတနည်းအားဒါပေမဲ့ဖះကမာကီဒေါနီကိုဗျာဒိတ်ယူပါယုံမှာပေါ်ပြခြင်းရပုံမှာချက်ချင်းသူတို့ကသဘောကျတယ် yes သွားမယ်ဆိုပြီးချက်ချင်းကိုကြိုက်တယ်အဲ့ဒီအရာသဘောကျတယ်ဆိုတာตั้วแม้ไอ้ห่าบาแล้วဆိုရင်စိတ်နှလုံးထဲ့တာမုတခါတည်းထဲ့လိုက်တယ်ဟာအခုဘယ်မှာပဲရှိရှိမာကေဒေါနီလို့ပြောရင်မာကေဒေါနီမုကိုချက်ချင်းထဲ့လိုက်เนาะကျမတို့ကအဲ့လိုမဟုတ်ဟိုအဲ့ဒီမုကိုမရသေးဘူးဟိုဘက်မုပဲအဲ့ကတူကကျွန်ခံနေတဲ့မုပဲကျမတို့ကဝင်နေတော့မှအခုချိန်ထိเนาะဆိုတော့ပေါ်လူကဘယ်မှာပဲရှိနေရှိနေ तू အဲ့ဒီအပေါ်မှာဖတ်ကြည့် तू တခြားနေအောင်သွားခြင်းတာဒါပေမဲ့မာကေဒေါနီလို့ပြောလိုက်တာနဲ့မာကေဒေါနီကိုသွားဖို့ချက်ချင်းမုထဲ့လိုက်တယ်ချက်ချင်းသဘောကျတယ်အဲ့တော့နော်နှစ်သက်တဲ့ချက်ချင်းမှတော်မယ်စင်ပြေတယ်ဘာမဆိုဒီကျမတို့လည်းဖျားတခင်ရဲ့စကားအပေါ်မှာချက်ချင်းကျမတို့ကနော်မုထဲ့ဖို့လိုတယ်နော်အဲ့ဒီအရာပေါ်မှာကျမတို့တကယ်စိတ်နှလုံးသားထဲ့ဖို့လိုတယ်ပေါ်လူကအဲ့လိုအသက်ရှင်တယ်ဒါကြောင့်ပေါ်လူရဲ့အသက်တာကတကယ်ကိုနော်တမန်တော်ရဲ့ထဲမှာအများကြီးနောက်ကျပဲမဲ့သူ့ကိုဖျားတခင်အများကြီးဗိတ်သိက်အသုံးပြုတယ်ဖျားတခင်ကဘာလို့ဆိုချက်ချင်းသဘောကျ
ကျမအသက်တာမှာလည်းအများကြီးကြုံရတယ်ကိုမလုပ်ချင်တဲ့အရာစိတ်ထဲမှာရှိတော့မရှိဘူးဟာဒီအရာကိုလုပ်တော့မယ်ဆိုတကယ်ကိုမုထည့်ထားပြီးမှမဟုတ်ဘူးတဲ့ဟိုဘက်ကဟာကိုလုံးဝမဟာဘယ်လိုလုပ်မလဲဒီမှာစိတ်တွေအကုန်ထည့်ထားပြီးဒီမှာအားကြုံမှန်တဲ့အကုန်စူးစမ်းပြီး complain complain နော် complain ကတော့အများရန်လာဆိုတော့ချက်ချင်းဟာအော်အဲ့ဒါလားအေးဟုတ်ပြီဟုတ်ပြီအဲ့ဒီမှာလောက်ရတာပေါ့ကောင်းတယ်ကောင်းတယ်ဆိုတာမျိုးချက်ချင်းကြီးဝင်မခနိုင်เนาะဆိုတော့ကျမတို့ကအဲ့ဒါအရာကเนาะအရင်တုန်းကကျမအသက်တာမှာအများကြီးအဲ့ဒီစာမေးပွဲကိုအများကြီးဖြေရเนาะအာကိုကဒါကိုလုပ်ဖို့အရင်ကြီး move ထည့်ထားမဟုတ်ဘူးတဲ့အဲ့ဒါမဟုတ်ဟိုဘက်ဟိုဟာကိုလုပ်ရเนาะဖျားလုတ်ခိုင်းတဲ့အရာပေါ်မှာနှလုံးသားထားတတ်ဖို့အတွက်ကျမအများကြီးသင်ခန်းစာတွေဖျားရဲ့စာမေးပွဲတွေကိုအစစ်ခံခဲ့ရတယ်တင့်အသက်တာမှာလည်းဟာကိုကဒါပဲလုပ်မယ်ဆိုတော့မဟုတ်ဘူးဘုရားတခင်ကတခါတလေဒါပဲဒါပဲဘုရားကဟိုဟာလုတ်ခိုင်းတော့ဒါပဲလုံနေတဲ့အခါအဲ့တင်လုံနေတဲ့အရာလေးပျက်စီးသွားတယ်ဘုရားတခင်ကတင့်ကိုမချစ်လို့ဖျက်စီးပလိုက်တာမဟုတ်ပိုကောင်းတဲ့အရာကိုလုတ်စီချင်လို့ဖျက်စီးလိုက်တာတခါတလေမှအဲ့လိုနော်ဆိုတော့ယာကုန်းနဲ့သူ့ရဲ့မိသားစုကိုရှိနေတဲ့နေရာမှာအစာငတ်မှုခေါင်းပါစီတာလေဟိုမှာအဲ့ကုတုမှာတကယ်ကိုနော်ကောင်းမွန်တဲ့နေရာရောတတ်အဖြစ်ဂေါ်ရှင်ဆိုတဲ့အရာကိုပြင်ဆင်ထားလို့ဖြစ်အဲ့ဒီမှာเนาะအစာခေါင်းပါရကာလမှာနေစီချင်းလို့ဘုရားကပြင်ဆင်ထားတယ်ဆိုတော့တခုခုအတွက်ကျမတို့ကเนาะဒီနေ့ရောတက်ကိုသူ့တိတ်ချစ်တဲ့မိဘရှီကနေဆွဲထုတ်တာเนาะသူ့တိတ်ပြီးတော့ comfort ဖြစ်တဲ့သူ့မိသားစုရှီကနေဆွဲထုတ်ပြီးတော့เนาะကျွံဘဝတွေဖျက်ခိုင်းထောင်ထဲမှာတွေဖျက်ခိုင်းတာအဲဂရုမှာအဲဂရုဘီရဲ့အဖနေရာမှာဘုရားကချီးမြှောက်ခြင်းလို့ဖြစ်တယ်เนาะအဲ့လိုပဲဒီနေ့ကျမတို့เนาะနှလုံးသားထဲ့တတ်ဖို့ဆိုတာအဲ့ဒါပဲဘုရားပြောတဲ့အရာပေါ်မှာပေါ်လို့ကချက်ချင်းကိုအဲ့ဒီအရာကိုသဘောကျကောင်းတယ်ကြိုက်တယ်မလွယ်ဘူးနော်အဲ့ဒီအရာကနော်ဖတ်လို့တာပေါ်လို့ကအဲ့လိုလုပ်တယ်ဆိုတာဖတ်လို့တာလွယ်တာတကယ်လုပ်ဖို့ဆိုတာမလွယ်ဘူးနော်ကျမအိုးအရင်ကအများကြီးကြုံခဲ့ရပြီတခါတလေမျက်ရည်တောင်ကြားရတယ်တခါတလေ3ရက်လောက်အိမ်ရာထဲမှာဖျားသွားတဲ့အချိန်ကြီးရှိတယ်နော်ဆိုတော့အဲ့လိုမျိုးအများကြီးစာမေးပွဲဖြေခဲ့ရအဲ့လိုပဲကျမတို့အသက်တာထဲမှာဖျားတခင်ပြောတဲ့အရာကိုချက်ချင်းအခုဆိုရင်တော့ဘာစိတ်ထဲမှာဘာမှအောင်မရှိတော့ဒါလုပ်နေလို့တဝက်တစ်ပြက်မဟုတ်ရင်အောင်မြင်သွားပြီအမေအဲ့ဒါမင်းမလုံးနဲ့တော့မင်းနာမည်မခါနဲ့ဒီဘက်မှာမင်းအစအနေပြန်လောက်ရမယ်လို့ပြော yes ပဲအရာအလုံးအတွက် yes အစင်တဲ့ကျမရှိတတ်သွားပြီဖြစ်တယ်အခုကနော်ဒါကြောင့်ကျမတို့အသက်တာမှာလည်းဒီနေ့ဖရားရဲ့အဲ့ဒီအရာပေါ်မှာစိတ်ထဲမှာဘာတစ်ခုမှဆွဲလန်းခြင်းမရှိနော်ဒီနေ့ဖရားတခင်ပေးတဲ့အရာတွေဖရားကိုပြန်ပေးရမယ်ဆိုလဲ easy ပဲဆိုတော့ယောဘရဲ့အသက်တာမှာလည်းအဲ့လိုပဲသူ့ရဲ့ဥစ္စာပစ္စည်းတွေပေါ်မှာဆွဲလန်းမနေဘူးယောဘဆိုတဲ့ဖြစ်တည်မှုကအဲ့ဒီဥစ္စာပစ္စည်းတွေကြောင့်မဟုတ်ဖျားကြောင့်ဖြစ်တယ်။ကျမပြောပြချင်တယ်တင့်ရဲ့ဖြစ်တည်မှုကဥစ္စာပစ္စည်းတွေအောင်မြင်မှုတွေကြောင့်မဟုတ်ဖျားကြောင့်ဖြစ်တယ်။အဲ့ဒီအရာတွေဆုံးရှုံးသွားရင်လည်းဖျားကပြန်ပေးနိုင်တယ်။နော်ယောဘကအဲ့ဒီနှလုံးသားရှိတယ်။ဒါကြောင့်သူ့ကိုဘယ်အရာမှသူ့ကိုမလဲပြူစေနိုင်။နော်ယောဂါတွေကလည်းသူ့ကိုမလဲပြူစေနိုင်။ဖျားတခင်ငါ့ကိုချစ်တယ်ဖျားတခင်တကယ်ကောင်းကြီးပေးမယ်ဟလား။ဖျားတခင်ယူသွားလဲငါဘာမှမပါပဲမွေးလာတာတဲ့။ပြားကြီးသူပေးတယ်သူပြန်ယူသွားတယ်เนาะဆိုတော့ဘာမဖြစ်ဘူးဖျားကိုနှလုံးသားเนาะဖျားစကားအပေါ်မှာဖျားရဲ့တတ်နိုင်ခြင်းအပေါ်မှာစိတ်ချစိတ်ထဲမှာနှလုံးသားထဲမှာအပြည့်ရှိဖျားတခင်ဒါသူယူတာယူမလို့ဖျားတခင်အကြံစီရှိတယ်အကြောင်းတခုတစုံတစ်ခုနဲ့ကြုံလာတဲ့ခါမှာအမလီဟာအဲ့ဒါကြီးကြုံရရင်ဘယ်လိုလုပ်မလဲခါတဲ့ထိတ်ထိတ်ပြားပြားမအိတ်နိုင်မစားနိုင်ကျွန်တော်တို့မဟုတ်တော့ဘူးဖျားကိုစိတ်ချတဲ့လူတွေကဩဒါကြုံရတယ်ဖျားတခင်တစုံတစ်ခုအကောင်းဆုံးလုပ်ချင်လို့ဖြစ်ဆိုတော့ဒါကြောင့်ကျမတို့တချို့အရာတွေကြုံရတဲ့အခါမှာအရင်ကြီးစိတ်သက်မကြဘူးအားပေးခြင်းနဲ့ဘုရားသခင်တင့်ကိုအကောင်းဆုံးပေးမှာပါအကောင်းဆုံးဖြစ်စေမယ်အကောင်းဆုံးဘုရားသခင်တင့်ကိုပြန်ပြီးတော့ပေးနိုင်တဲ့ဘုရားဖြစ်တယ်။နော်အဓိကတစ်ခုပဲဘုရားကိုအားကိုးဖို့ပဲဘုရားစကားကိုအမြဲတမ်းနှလုံးသားအကျွတ်မဲ့နဲ့ယုံကြည်ဖို့ပဲလိုတာ။ဘုရားနဲ့တော့ဝေးကွာလို့မရဘူး။ဘုရားစကားကိုအကျွတ်မဲ့ယုံပြီးတော့ဘုရားနဲ့တွာလာအသက်ရှင်ဖို့လိုတာ။နော်အဲ့ဒါလိုတာ။ဆိုတော့ပေတရုရဲ့အသက်တာမှာလဲကျမတို့အားလုံးသိတယ်တမန်တော်အခန်းကြီး30အငယ်17ကနေတော့ဖတ်မယ်ဆိုရင်ပေတရုရဲ့အသက်တာမှာတကယ်တော့ပေတရုကဗိုက်စာဗိုက်ရန်စာပြီးတော့သူအဲ့ဒီအိမ်မှာရှိနေတဲ့အခါဗိုက်ရန်စာတယ်ဒါပေမဲ့ချက်တာမပြီးသေးဘူးအဲ့တော့သူကအဲ့ဒီအိမ်ရဲ့တော့အပေါ်ထပ်မှာတွားပြီးတော့ဖျားနဲ့အချင်းယူတယ်အဲ့ဒီအရာပေါ်မှာသူဗိုက်စာခြင်းပေါ်မှာစိတ်နှလုံးမထည့်ဘူးသူကတချို့ကဗိုက်စာခြင်းပေါ်မှာအရန်စိတ်နှလုံးထည့်တော့လေဟာဘိုက်စာလို့ထမင်းမရှိဘူးဆိုအဲ့ထမင်းအိုကွဲဖို့တာပြင်ထားတော့เนาะဟာဘိုက်စာနေလုံးမစားစရာမလုပ်ပေးဘူးဆိုရင်တော့ပြဿနာတက်ဖို့တာပြင်ထားတော့เนาะဆိုတော့
ပေသူကအဲ့လိုမဟုတ်သူဘိုက်စာနေပြီမဲ့အဲ့ဒီအရာပေါ်မှာချက်လို့ကမပြီးသေးဘူးမှာပြင်ဆင်လို့မပြီးသေးဘူးလို့ပြောတယ်ဆိုတော့အဲ့လိုမပြီးသေးရင်မဲ့သူအဲ့ဒီအရာပေါ်မှာစိတ်မခံစားစိတ်နှလုံးမထက်ဖျားပေါ်မှာပဲသူစိတ်နှလုံးထက်ထားတော့အဲ့တော့ဖျားနဲ့ပဲအချိန်ယူတဲ့အခါမှာနော်ဘာဖြစ်လာလဲသူရှေ့မှာခြုံထဲကြီးကျလာဖျားရခင်သူ့ကိုခိုင်းမဲ့ရွယ်ချက်ရှိပြီးသားကောနေလီမိသားစုကောနေလီဆိုတာဣတေလာလူမျိုးမဟုတ်ဘူးတပါးမျိုးသားအဲ့ဒီမှာတွားပြီးတော့တရားဟောစီချင်တာပေသူအဲ့ဒီအစီအစဉ်နေသူ့မှာရှိပြီးသားအဲ့တော့ပေသူကိုဘာဖြစ်ခြုံထဲကြီးနဲ့တိရစ္ဆာန်အမျိုးစုံအဲ့ဒီမှာထဲ့ပြီးတော့ချပေးတဲ့ဗိုက်စာနေရခါဖျားကတခြားနီလာနဲ့စကားမပြောနော်တိုက်တာအဆောက်ဦးတွေဟလာလေးရင်ပြန်နေကားတွေအဲ့လိုနဲ့စကားမပြောအစားအစာနဲ့ပဲစကားပြောတယ်နော်အဲ့တော့ဗိုက်စာနေတဲ့ကာလမှာပေသူဘုရားတတ်စားပါတဲ့ဒီကောင်းနေ ਉ အဲ့တော့ပေသူကဘာပြောလဲကိုရောဒီညစ်ညူးတဲ့အရာတွေကိုကျွန်တော်ကဘယ်တော့မှမတတ်စားဘူးငငယ်ကလေးကပညတ်တရားမှပါတယ်ဣတိလာလူမျိုးတွေကညစ်ညူးတဲ့အကောင်းတွေကိုမစားဘူးဘုရားလည်းမစားခိုင်းဆိုတော့သူတို့တဘောကလုံးမွေးလာကလေးကဒီအရာကိုကျင့်လာတာတဲ့ငငယ်ကလေးကမစားဘူးတဲ့ဒီမှာပြောပြထားတယ်ပြောထားတယ်တော့ဒီနေ့ဖရာတခင်ပေသူရဲ့အသက်တာမှာနော်ဒီခြုံထဲကြီးကျလာပြီးတော့စားခိုင်းတဲ့အခါမှာကျွန်ုပ်ဒီတခါတရံမြမစားဘူးပါညညူတော့အရာနဲ့မစင်ကြဲတော့အရာကိုကျွန်ုပ်ဒီတခါတရံမြမစားဘူးပါဖရာကိုပြန်ပြောတယ်ငါစင်ကြဲစီတယ်တဲ့ငါစင်ကြဲတယ်လို့ပြောတဲ့အရာဖြစ်တယ်ဒီအရာကတတ်စားစမ်းပါပြောတာမစားဘူးလုံးဝဘယ်တော့မှလည်းမစားဘူးဘူးနောက်လည်းဘယ်တော့မှမစားဘူးတော့ဒီနေ့ဖယားတခင်ပြောလိုက်ပေါလုကတော့သူသွားချင်တာတနေရာဖြစ်ပေမဲ့မာကေဒိုနီလို့ဖယားယူပါယုံပေးလိုက်မာကေဒိုနီသဘောကျတယ်တချို့ကဟလာကိုကအဖြူလုပ်ဖို့ပြောထားတယ်တချို့ကအမဲပြောသဘောမကျနိုင်ဘာလည်းမသိဘူးလှုပ်တော့လှုပ်လိုက်တယ်ဆောင်းအောင်ညူဆူပြီးတော့လှုပ်လိုက်တယ်အဲ့တော့ကျမတို့ဘာကောင်းကြီးမှကျမတို့တော့မရှိဘာကောင်းကျိုးမှလည်းမရှိတော့ဆောင်းအောင်ညူဆူပြီးလှုပ်လိုက်တာရောဆိုတော့ပေါ်လူကမဟုတ်ပေါ်လူကဘာလို့ဘုရားသခင်ជីជីမမနောက်ဆုံးမှပေါ်လာပြီဘာဖြစ်လို့ဘုရားသခင်ជីជីမမအသုံးပြုလဲဘုရားသခင်ပြောလာတဲ့အခါချက်ချင်းသဘောကျဘုရားပြောလာတဲ့အရာကိုလှုပ်ချင်လားမလှုပ်ချင်ဘူးလားဆိုတာတည်းသဘောကျတခါတည်းပေသူကတော့အဲ့လိုမဟုတ်မစားနိုင်ဘူးတဲ့လုံးဝမစားနိုင်ငါစင်ကြဲစီတယ်လို့ပြောတယ်စားလို့ဘုရားကပြန်ပြောမစားနိုင်ဘူးတဲ့လုံးဝအဲ့ဒါနဲ့အဲ့ဒီအရာကပြန်ရုပ်သိမ်းသွားတယ်တဲ့ပြန်ရုပ်သိမ်းသွားတယ်ခြုံထဲကအဲ့တော့ပေသူအသက်တာမှာအဲ့ဒီကောနေလူမိသားစုမှတပါးချန်တဲ့တပါးမျိုးသားတွေကို तू မဟောရ။နော်ဆိုတော့အဲ့ဒီပေသူကောနေလီမိသားစုကို तू ဟောတဲ့ခါမှာလဲ तू တွားတဲ့ခါဘုရားတွားခိုင်းတဲ့ခါမှာလဲဝိညာဉ်တော်တွေတက်ရောက်ပြီးတော့အံ့ဩဖွယ်ကောင်းကြီးခံစားရတယ်။သူဒါတွေမြင်ပြီးတော့ထပ်ပြီးတော့ तू လှုပ်ခြင်းစိတ်မရှိဘူး။ဆိုတော့ဘုရားကဒါလို့ပြောလိုက်ရင်လက်မခံနိုင်နော်ဆိုတော့ကိုယုံကြည်တာပဲကိုငငယ်တုန်းကလက်ခံထားတာပဲကိုငငယ်တုန်းကလက်ခံဆောင်ရွက်ထားတဲ့အရာကိုခံယူထားတဲ့ဩဝါဒကိုအသက်ရှင်နေတဲ့အသက်ရှင်မှုပုံစံအဲ့ဒါကိုပဲကိုကသဘောကျတယ်ဖခင်ကဒီလိုပြောင်းပါဟိုလိုပြောင်းပါဆိုသဘောမကျဟောသဘောမကျဆိုတော့ဒါကြောင့်ကျမတို့အသက်တာမှာဖခင်ပြောတဲ့အရာပေါ်မှာချက်ချင်းကျမတို့ပေါ်လူလိုပဲသဘောကျတတ်ဖို့လိုတယ်ပေသူအသက်တာမှာအဲ့ဒီအရာကိုလုံးဝမလုပ်တဲ့အခါမှာလုတ်ခွင့်ဆက်ပြီးမရကျမတို့ဒီနေ့လှုပ်ခွင့်မရတာကျမတို့ကြောင့်ပါပဲဖះမပေးတာမဟုတ်ဖះကပေးတယ်ဖះကလှုပ်ဆိုရင်ကျမတို့လှုပ်လိုက်ရင်ဒါလူတိုင်းအတွက်ကောင်းကြီးဖြစ်မှာကျမတို့အတွက်ကောကောင်းကြီးဖြစ်မှာဖြစ်တယ်เนาะဆိုတော့အဲ့ဒါကျမတို့တွေ့ရတယ်နောက်เนาะကျမတို့ဆက်ပြီးတော့ဖတ်စီခြင်းနဲ့ဟေရှာယအနာဂတ်ကျမ်းခန်းကြီး43 18-19မှာပါတယ်ဟေရှာယအနာဂတ်ကျမ်းခန်းကြီး43ငယ်18-19မှာเนาะဆိုတော့ဖြစ်ဖူးတော်အမှုတော်ကိုမအောင်မေချာနေရှေးကာလဤအရာတို့ပမာဏမပြူချာနေကြည့်ရှုလို့အမှုတစ်ကိုငါပြုမည်ယခုပေါ်လာလိမ့်မည်တင်တို့ဒီအမှန်သိမြင်ရကြလိမ့်မည်အကယ်စင်စစ်တော၌လမ်းကို၎င်းလွင်ပြင်၌စီးရောရေကို၎င်းငါဖန်ဆင်းမည်ဖခင်ကဒီမှာပြောထားတဲ့အရာဖြစ်ဖူးတော်အမှုတော်ကိုမအောင်မေနဲ့တဲ့ဖြစ်သွားပြီးသားဟာတွေကိုမအောင်မေနဲ့တော့เนาะအဲ့ဒါတွေကိုပဲအသေးဆိုပြီးတော့မဆုတ်ကင်ထားနဲ့တော့ဖခင်ကအဲ့ဒါကိုပြောချင်တာเนาะရှိကလာနဲ့အရာတို့ပမာဏမပြုတ်နဲ့တော့ရှိရှိတုံးကဟာတွေကိုပမာဏမပြုတ်ကြည့်ရှုလို့အမှုတစ်ကိုငါပြုတ်မယ်အမှုတစ်ကိုပြုတ်ချင်တဲ့ဖရားဖြစ်တယ်ဒီနေ့အသက်တော်အရာတွေကိုကျမတို့ကလက်ခံဖို့လိုတယ်နှလုံးသားထဲမှာဖရားကလေအမှုတစ်ကိုပြုတ်နိုင်တယ်ဆိုတဲ့စိတ်နှလုံးထဲမှာရှိရင်လူတွေကို
အမြန်ဆုံးမစီရင်တော့ကျမတို့ကကြားကြားချင်းမြင်မြင်ချင်းမစီရင်တော့နော်ဆိုတော့ဒီနေ့ဒီမှာဖခင်ပြောထားတဲ့အရာအဖြစ်ဖခင်ကနေ့တစ်တိုင်းမှာအမှုတစ်ကိုပြုချင်တယ်ဖခင်ပြောထားတယ်ကျမတို့နှုတ်ကပတော်ထဲမှာလူတွေမျက်စိဖြစ်မမြင်နားဖြစ်မကြားစိတ်နှလုံးဖြစ်မကြံစီဖူးတဲ့အရာတွေကျမတို့တက်တာထဲမှာအဲ့ဒါကိုမမြင်အောင်ထားရဒါငါတခါမတွေ့ဘူးဒါတော့မဖြစ်နိုင်ငါတက်တာလက်မခံရင်မခံစားရအောင်နမိတ်လက္ခဏာတွေဒီခေတ်မှာနမိတ်လက္ခဏာတွေမြောက်များစွာနော်ဆိုတော့ဟာတကယ်အာဖရိကမှာဖျားတခင်အုံပြုတ်နေတဲ့မို့တော့ဆောင်းနေကျမကြည့်တဲ့အခါမှာခါတဲ့နော် weight loss တွေနော်တခါတဲ့ဟိုဘယ်လိုပြောမလဲဒါတွေကယေရှုမလုပ်ခဲ့ပါအမှုတစ်တွေသူတို့လုပ်တဲ့အခါမှာ instant ချက်ချင်းကိုဖြစ်တာအခုယေရှုနာမ၌လို့အမိန့်ပေးပြီးသူတို့ဆုတောင်းပေးတဲ့ခါမှာချက်ချင်းကိုဖြစ်တဲ့အရာတွေနော်အမျိုးမျိုးသောအရာတွေနော်ဆိုတော့နမိတ်လက္ခဏာတွေကျမတို့တခါမှမျက်စိဖြစ်မမြင်နားဖြစ်မကြားစိတ်နှလုံးနဲ့မကြံစီဖူးသေးတဲ့ဟာတွေကိုဖခင်ကအဲ့ဒီအမှုတစ်တွေကိုတင့်အသက်တာထဲမှာပေးခြင်းတယ်သူလုတ်ပေးခြင်းတယ်ဒါပေမဲ့ကျမတို့ကလက်မခံတာအာဒါအမကြီးဘလို့မှမဖြစ်နိုင်ကိုမလုတ်နိုင်နိုင်မဖြစ်နိုင်တာမှမဟုတ်တာဖခင်ကအားလုံးလုတ်နိုင်တယ်အရာခတ်သိမ်းလုတ်နိုင်တယ်နောက်ဆုံးတော့ကာလာရဲ့နမိတ်လက္ခဏာတွေဘလောက်ထိတောင်ကျမတို့နားနဲ့မကြားဘူးမျက်စိဖြစ်မမြင်စိတ်နှလုံးဖြစ်မကြံစီသေးတဲ့အရာတွေဘလောက်တောင်လာအောင်မလဲဆိုတာသင်စဉ်းစားလို့တောင်ရမှာမဟုတ်အဲ့ဒါကိုသင်ကလက်ခံဖို့ ready တစ်နှလုံးသားကိုမပြင်ဆင်နာဘူးဆိုရင်တော့သင်ဘယ်တော့မှခံစားရမှာမဟုတ်စိတ်ကြနော်အာငါရှိမှမဖြစ်ဘူးဖြစ်မှာမှမဟုတ်တာဘာလို့လဲသင်ကယုံမှမယုံတာဖះလုံနိုင်တယ်ဆိုတာမျိုးဖះအမှုတစ်ကိုပြုတ်နိုင်တယ်ပြောထားပြတာမျက်စိဖြစ်မမြင်နားဖြစ်မကြားစိတ်နှလုံးနဲ့မကြံစီသေးတဲ့ကိစ္စတွေအဲ့ဒီကောင်းကြီးတွေအဲ့ဒီရဲ့အဖြစ်ပြက်တွေအဲ့ဒီနမိတ်လက္ခဏာတွေဖြစ်လာအောင်မယ်နောက်ဆုံးတော့ကာလနိုးရမှုကြီးမှဖြစ်လာအောင်မယ်ဒါမဲ့အဲ့ဒီအရာကိုသင်နှလုံးသားထဲမှာမဆွဲလန်းဘူးသင်အဲ့ဒီအရာကိုမယုံဘူးဆိုရင်တော့သင်အသက်တာထဲမှာတော့မခံစားရဘူးသူများတွေတော့အများကြီးခံစားရလိမ့်မယ်သင်အသက်တာထဲမှာတော့ဘယ်တော့မှခံစားရမှာမဟုတ်ငါအသက်တာထဲမှာလည်းအမှုတစ်ဖြစ်နိုင်တယ်မျက်စိဖြစ်မမြင်နားဖြစ်မကြားစိတ်နှလုံးနဲ့မကြံစီသေးတဲ့အမှုတွေငါအသက်တာထဲမှာဖြစ်နိုင်တယ်ငါတခါမှမကြုံဖူးသေးတဲ့အရာတွေဖြစ်နိုင်တယ်လို့ဖခင်လုတ်ပေးနိုင်တယ်လို့သင်ယုံနေရင်အဲ့ဒီစကားကိုဆွဲလိုက်သင်စိတ်ထည့်ထားရင်ဖခင်သင်အသက်တာထဲမှာဖြစ်ကိုဖြစ်စေမှာဘယ်သူမှမကြားဘူးတဲ့အရာဘယ်သူမှမမြင်ဘူးတဲ့အရာဘယ်သူမှမခံစားဘူးတဲ့အရာမကြံစီဘူးတဲ့အရာသင်အသက်တာထဲဖြစ်လာမှာဟာလေလုယာအဲ့ဒါဖခင်လုတ်နိုင်တဲ့အမှုတစ်ဖြစ်တယ်အဲ့ဒါကဖခင်အတွက်ဘာမှမခက်တဲ့အရာဖြစ်တယ်အဲ့ဒါကဒါပေမဲ့ကျမတို့ကဒီနေ့ကျမတို့အရင်တုန်းကမကြားဘူးရင်အခုလည်းမဖြစ်နိုင်ဘူးလို့ပဲကျမတို့အဲ့လိုပဲခံယူရင်သင်အသက်တာအဲ့လိုပဲဖြစ်မှာအရင်ကတင်ဒုက္ခရောက်တယ်လို့တင်ဒုက္ခရောက်အောင်မယ်။ဟာအရင်ကငါဒုက္ခရောက်မှာမဟုတ်ငါအရင်ကငါဒုက္ခရောက်ပြီးငါပြီးသွားရင်ငါအစ်တက်ကကောင်းစားမယ်။ငါ့ကိုဘုရားကောင်းချီးပေးမယ်။နောက်ဆုံးတော့ကာလာရဲ့ကြွေဝခြင်းနဲ့ငါ့ကိုပေးမယ်။တင်ယုံရင်ဘုရားတကယ်အမှုတစ်ပြုလိမ့်မယ်။ငွေကြီးနဲ့ပတ်သက်ပြီးတော့တင်မကြားဘူးမမြင်ဘူးတခါမှမစင်စားဘူးတဲ့အရာတွေတင်တက်တာတွေဖြစ်လာမယ်။အမှုတစ်ဖြစ်လာမယ်။ယုံရင်အမှုတစ်ဖြစ်လာမယ်။အဲ့ဒီဘုရားစကားကိုယုံရင်နှလုံးသားထဲထည့်ထားရင်တင်ရဲ့တက်တာတွေမှာဖြစ်လာမယ်။အမှုတော်ဆောင်ချက်မှလည်းလူတွေမျက်စိဖြစ်မမြင်နားဖြစ်မကြားစိတ်နှလုံးနဲ့မကြံစီသေးတဲ့နမိတ်လက္ခဏာဖျားပြုတ်မဲ့အမှုတစ်တွေငါပြုတ်နိုင်မယ်လို့ယုံရင်တင်ပြုတ်နိုင်လိမ့်မယ်သူများတွေမမြင်ဘူးလို့ကဲ့ရဲ့တာတွေကိုဂရုမစိုက်နဲ့ဖျားတခင်ကသူမြင်ဖူးတဲ့အရာပဲလုပ်မှာမို့အဲ့ဒီကဲ့ရဲ့တဲ့လူခြေနှောင်ဖျားတခင်လုပ်နေတာမဟုတ်ဖျားကသူ့အလုပ်သူလုပ်နေတာအဲ့အပြစ်ပြောတဲ့လူတွေခြေနှောင်ဖျားတခင်လုပ်နေတာမဟုတ်ဝေဖန်တဲ့လူတွေခြေနှောင်ဖျားတခင်ဘယ်တော့မှမလုပ်သူ့အလုပ်ကိုသူလုပ်မှာဖြစ်တယ်သူပြုတ်မဲ့အမှုတစ်ကိုသူပြုတ်မှာဖြစ်တယ်။အဲကျွန်တော်တို့ဒီနေ့အသက်တာမှာနှုတ်ကပတ်တော်တကယ်ပဲဖခင်ပြောထားတဲ့အရာကိုကျွန်တော်တို့เนาะအသက်တာမှာနှလုံးသားထဲမှာတူထားဖို့လိုတယ်။ယုံကြည်ဖို့လိုတယ်။အဲ့လို့ဆိုဖခင်တခင်တင့်အသက်တာထဲမှာအမှုတစ်ပြုတ်မှာဖြစ်တယ်။เนาะဆိုတော့ဒီနေ့ဖခင်တခင်အမှုတစ်ပြုတ်ခြင်းပဲမဲ့ကျွန်တော်တို့ကလက်မခံမဖြစ်နိုင်။ဟိုအရင်တော့လည်းမဖြစ်ခဲ့ယေရှုလည်းမလုပ်ခဲ့ဘူးတမန်တော်တွေလည်းမလုပ်ခဲ့ဘူးဒါကြောင့်ဖြစ်မှာမဟုတ်တချို့အဲ့လိုပြောတယ်တမန်တော်တွေလုပ်ခဲ့တဲ့အရာတောင်မှဒီနေ့ခေတ်မှာဖြစ်ရင်လက်မခံနိုင်တဲ့လူတွေမြောက်များစွာရှိနော်ဆိုတော့ဒါကြောင့်ဖခင်တခင်ရဲ့စကားကိုနှလုံးထဲမှာမတူတာယောနကျမတို့အားလုံးသိတယ်နိနဝေမျိုးကိုတရားတော်ဟောပြောင်းလဲမယ်တို့တွေပြစ်ရမ်းများတယ်ငါစီရင်တော့မယ်လို့တွားပြီးတတိပေးမတွားကြင်စိတ်နှလုံးမထဲလုတ်ချင်တာတွေရှောက်လုတ်တာရှုမျိုးကိုထွက်ပြေးဖို့တင်မောလက်မဝယ်ပြီးတော့ထွက်ပြေးတယ်အဲ့တော့ဖျားခိုင်းတာကိုသူရိုးရိုးသားသားလုပ်ရင်အောင်မြင်တဲ့နိနဝေမျိုးကလေးစားရတဲ့ပုံကိုတယောက်ဖြစ်လာမယ်သူကအဲ့လိုမလုပ်သ
ူလှုပ်ကျင်တာရှောက်လို့နေတော့ဒုက္ခတွေရောက်တခါတည်းကျမတို့ဒုက္ခရောက်တာလीကျမတို့လှုပ်ကျင်တာတွေရှောက်လို့ယောနာလိုပဲဖះနိနမွေမွေမျိုးသွားပြီးတတိပေးလို့ပြောတာတတိမပေးခြင်းခံရပါစီအဲ့ဒီအရာချက်ချင်းသဘောမကျအောင်ပေါ်လို့လိုမျိုးသဘောမကျအောင်သူကနိနမွေမျိုးသွားပြီးတတိပေးခိုင်းတာဘုရားသခင်ဖြတ်စီးတော့မယ်နင်းတို့အပြစ်တွေအများများလို့ဘုရားသခင်ရှိတက်နေပြီးအဲ့ဒီအပြစ်တွေဒါနင်းတို့ဖြတ်စီးတော့မယ်ဆိုတော့နောင်တရပါဆိုတဲ့အရာတတိကိုမပေးခြင်းဖြတ်စီးပါစီနော်အဲ့ဒီဖြက်စီးရနဲ့တန်တယ်လို့သူကခံစားတာသဘောမကျဘူးပေါ်လူကတော့မာကီဒိုနီကိုသွားဆိုရင်တချင်းသဘောကျယောနာသဘောမကျအဲ့တော့တာရှုမျိုးကိုသွားတယ်တင်းမောလက်မဝဲသွားတယ်ကိုဒုက္ခကိုရှားတယ်ဆိုတော့အဲ့ဒါကိုပြောတာကိုစိတ်နှလုံးထဲမှာဖြစ်တဲ့ဖျားပြောတဲ့အရာပေါ်မှာမှုမထဲဘူးအဲ့ဒါကိုလုံမယ်လို့စိတ်နှလုံးအကျွင်းမဲ့မထဲဘူးမယုံဘူးမလုတ်ချင်ဘူးသဘောမကျဘူးကိုသဘောကျတာပဲကိုလုံမယ်ဆိုရင်ယောနာလိုပဲကိုဒုက္ခကိုရှားသလိုပဲရှောက်ပတ်သွားပြီးဒုက္ခတွေအလုံးကြုံပြီးမှဖះရဲ့နောက်ဆုံးနိနဝေကိုရောက်လာအဲ့ဒါလည်းမပြောင်းလဲသေးဘူးယောနာနော်မပြောင်းလဲသေးဘူးအဲ့နိနဝေမျိုးပြောတာပြောခဲ့တာသူစိတ်လည်းမပါဘူးစိတ်နှလုံးမထည့်တာအဲ့တည်းမှမှုမထည့်တာတကယ်ပြောင်းလဲပါစေဆိုတဲ့စိတ်နှလုံးမရှိနော်သူခါတော့သုံးရက်သွားရမယ်ခီယူတစ်ရက်ထဲနဲ့ပြောပြီးပြီးသွားတာပဲနော်သုံးရက်သွားရမယ်မြို့ကိုတစ်ရက်ထဲနဲ့អော်ပြီးတော့ပြီးသွားတာနောင်တရကြဖျားတခင်ဖြက်စီးတော့မယ်အဲ့ဒါကိုကြားလားမကြားလားသူပြောမဆက်ပြောကျင်တယ်လို့ပဲပြောတော့ဟဲ့ဖျားတခင်ကလေဖြက်စီးနောင်တမရရင်ဖြက်စီးမယ်လို့ပြောတယ်ဒါပေမဲ့အဲ့ဒီနိနဝေးမျိုးကလေနောင်တရရသွားတာဖျားတခင်ကဖြက်စီးခြင်းနေရမဟုတ်ဘူးနောင်တရစီခြင်းနေတာဒီနေ့ကျမတို့ကလေဖြက်စီးပါစီဖျားတခင်တပ်လိုက်ပါစီမဟုတ်ဘူးဖျားတခင်ကနောင်တရစီခြင်းနေအဲ့နောင်တရဖို့ကျမတို့အရင်ဆုံးလှုပ်ဆောင်ဖို့လို့နော်သဘောမကျအောင်နောင်တမရနဲ့တော့ကွာပြာပုံပဲဖြစ်ပါစီအဲ့ဒီမျိုးကတော့အဲ့ဒီလူကတော့ဘုရားသခင်တော့တီးပါစေတေးပါစေဆိုတဲ့အရာမျိုးကျမတို့အသက်တာထဲမှာရှိအဲ့ဒါဘုရားနဲ့ဒီနေ့ဘုရားသခင်ပြောတဲ့အရာနဲ့ဆန့်ကျင်ပဲဖြစ်တယ်။ယောနာကဘုရားနဲ့ဆန့်ကျင်ပြီးတော့တွားကျင်ရတော့ဒုက္ခရောက်နိနဝေမျိုးအတွက်အဲ့ဒါလည်းသူစိတ်ဝင်စားသေးဘူး။ဆိုတော့အဲ့လိုမျိုးအခြေအနေမဟုတ်ဘဲနဲ့ဘုရားပြောတဲ့အရာပေါ်မှာပေါ်လူလိုပဲသဘောကျတဲ့သူတွေဖြစ်ရအောင်။လှုပ်ဆောင်ခြင်းတဲ့သူတွေဖြစ်ရအောင်နော်။အာဗြဟံလည်းအဲ့လိုပဲဘုရားသခင်ကအဲ့ဒီနေရာကနင်းရဲ့ဆွေမျိုးသားချင်းပေါက်ဖို့ရှိတဲ့နေရာကနေထွက်ငါပြလက်တောင်းပြီးသွားမင်းကိုလူမျိုးကြီးဖြစ်စေမယ်မင်းကိုငါကောင်းကြီးပေးမယ်မင်းကိုအောင့်အောက်ပဲဖျားတခင်ချီးမြောက်မယ်တော့သူဖျားကပြောတဲ့ခါမှာအာဗြဟံအဲ့ဒီဖျားစကားကိုဆွဲလန်းပြီးနှလုံးသားထဲထည့်ပြီးတော့တသက်လုံးနေခဲ့တဲ့ဟာလာဆွေမျိုးအတိုင်းဝိုင်းနဲ့အစင်အယံပြေတယ်အာဗြဟံငကိုကလေးကဥစ္စာရှိပြီးသားသူကနော်စင်းရဲမွဲတည်ပြီးတော့ဟာလာကျူးကျော်တဲ့လူမျိုးမှာဟိုးမျိုးပြင်ဘက်မှာထွက်နေပြီးတော့ဟာလာဆိုတော့အဲ့လိုမျိုးသူ့ဘဝမှာဖျက်သန်းနေရတာမဟုတ်သူချမ်းသာကြွယ်ဝပြီးသားသူ့အမျိုးတွေလည်းချမ်းသာတယ်။နော်သူတို့ကရုပ်ထုရောင်းဝယ်ခြင်းနေနဲ့သူတို့ကချမ်းသာတယ်။ဆိုတော့ထွက်ဆိုရင်ထွက်ခဲ့တယ်။ဖျားစကားကိုသူ့ကိုကောင်းကြီးပေးမယ်။သူ့ကိုချီးမြှောက်မယ်ဆိုတဲ့ဟာကိုမှုထဲလိုက်တယ်။ဖျားစကားကိုပဲမှုထဲလိုက်။ဒီပြည်ထဲမှာသူဘာလုပ်လဲဘာဘလို့အဆင်ပြေလဲအဲ့ဒါတွေမှုမထဲတော့ဖျားပြောတဲ့ပြည်ကိုတတိရှိရှိထွက်လာ။ဘာမှဂယူမဆက်။နော်အဲ့လိုပဲဖျားကသားသမီးပေးမယ်ဆို25နှစ်ကြာသွားရင်လည်းဘာမှဂယူမဆက်။ तू အဲ့ဒါကိုမဲမှုထဲတာငါသားသမီးရမယ်။ငါသားသမီးရမယ်ဒါပဲသူမှုထည့်ထားတဲ့ဆိုတော့ဒီနေ့ကျမတို့ဘလို့အသက်ရှင်လဲဖះနဲ့เนาะအရန်ရေးကြီးတယ်ဖះရဲ့စကားကိုကျမတို့နှလုံးသားထဲမထည့်ထားရင်ကို့အပူကိုရှာစိုးရင်စိတ်တန်တရားတွေနဲ့ဘဝမှာအသက်ရှင်နေရမယ်ဝန်နေခြင်းနေနဲ့စိုးရင်စိတ်တွေတန်တရားတွေကနောက်ဆုံးဝန်နေခြင်းဖြစ်လာစိတ်သက်ကြလာတဲ့နောက်ဆုံးဘဝမှာအသက်မရှင်ကျင်တော့အောင်ကို့ကိုဖြစ်စေဖះစကားအဲ့လိုမဟုတ်ဘယ်တော့မဆိုနောက်ဆုံးဟလာကျမတို့တချို့ဆရာတွေပြောသလိုပေါ့တကယ်ဖះစကားကိုနှလုံးသားထဲထည့်ထားလို့ရေထဲကိုအဲ့ဒီလူကိုကန်ချလိုက်တဲ့ငါးတကောင်ကိုက်ပြီးပြန်တက်လာလိမ့်မယ်ဘယ်တော့မှဆုံးရှုံးမှာမဟုတ်ဒီနေ့ကျမတို့ဖះစကားကိုယုံကြည်ရအောင်စိတ်နှလုံးထဲမှာအပြည့်တူထားရအောင်ဖះပြောတဲ့အရာကိုစိတ်နှလုံးသားထည့်ရအောင်ဖះကတင့်ကိုကောင်းချီးပေးမယ်ဆိုပေးမယ်ပဲတင်မင်းအရေးပဲဖြက်ဖြက်ရန်တူနဲ့ပဲတွေ့တွေ့ဒီနေ့စားဝတ်နေရခက်ခဲနဲ့ပဲကြုံကြုံဖះကခဏပဲအဲ့ဒါကိုဖြတ်တန်းပြီးရင်နိုးနဲ့ပြားရည်စီးတဲ့ခန္ဓာပြူရောက်မှာပဲဖြစ်မဲဣတိလာလူရဘယ်တော်မှအဲ့ဒီအရာပေါ်မှာစိတ်မဆွဲလောင်းဖះရဲ့နှုတ်ကပတ်တော်မဆွဲလောင်းအေဂရုမှာကျွန်းဘဝအေဂရုကကျွန်းဘဝအေဂရုကကျွန်းဘဝဒါပဲဆွဲလာတဲ့တို့ကြောင့်တောထဲမှာပဲတည်ကုန်တာဖះရခင်ကတို့တောထဲမှာတည်ဖို့ခေါ်လာတာမဟုတ်ငါတို့ကဒီတောထဲမှာတည်ရတော့မယ်ဒီတောထဲမှာတည်ရတော့မယ်တို့ပြောနေတဲ့အရာတို့ဆွဲလာတဲ့အရာတိုင်းတို့ဖြစ်တာဖះရခင်ကတို့မချစ်လို့လုပ်တာမဟုတ်ဘူးဟောဒါကြောင့်ပြောပြချင်တယ်ရောက်စီတိုင်းနောက်ဆုံးဘုရားတခင်ကသူတို့ကိုလေဟာဘလို့မှမောရှေကသူတို့ပြောတယ်လေ
အာကိုတော့ဒီလူတွေကိုမောရှေကိုပြောတယ်မင်းတတ်တတ်ဖယ်နေဒီလူတွေငါအကုန်လုံးငါဆုံးမတော့ငါတတ်ပလိုက်မယ်ကိုတော့အဲ့လိုမလုပ်နဲ့ကိုတော့ဣတိလလူမျိုးတွေကိုတတ်တတ်ချင်လို့ဟလာဒီကနာရတဲ့ကိုခေါ်လာတယ်လို့လူတွေကထင်နေမယ်အေဂုတုပီကနေခေါ်ထုတ်လာတယ်လို့လူတွေကအဲ့လိုမြင်နေလိမ့်မယ်ဆိုတော့အဲ့လိုမျိုးအော်အေးโอเคသူတို့ဈေးရင်းနဲ့သူတို့သွားပါစီဆိုနောက်ဆုံးနှစ်ပေါင်း40တောထဲမှာလှည့်လိုက်ရအဲ့တော့အဲ့ဒီဖျားစကားကိုမစွဲလန်းဘဲနဲ့အေဂုတုကကြွန်ဘွားကိုပဲစွဲလန်းနေတဲ့အဖွဲတွေကအဲ့ဒီနှစ်ပေါင်း40မှာပျောက်သွားတယ်အဲ့ဒီမှာသူတို့ဘွားတွေအဲ့မှာပျောက်သွားတယ်ခါနန်ပြူဝင်ခွင့်မရဒီနေ့ကျမအရောက်စီတန်းရဲ့အတ္တမှာဖခင်ရဲ့စကားကိုစွဲလန်းဖို့ဖခင်ပြောတဲ့အခါမှာဖခင်ပြောရင်အဲ့ဒီတိုင်းဖြစ်လာမှာယုံပါယုံကြည်ပါအကျွမ်းမဲ့ယုံပါအကျွမ်းမဲ့ယုံပြီးဖခင်စကားကိုစွဲလန်းရအောင်အဲ့ဒီအရာပေါ်မှာမုထဲရအောင်ကျမတို့စားတော့တခါတလေခက်ခဲပါလိမ့်မယ်စားဝတ်နေရင်တခါတလေရန်သူရှိပါလိမ့်မယ်တခါတလေတိမ်မေးအိပ်လွမ်းမိုးတဲ့ဂျိုင်တွေဖြစ်ပါလိမ့်မယ်ဒါမဲ့ကျမပြောပြချင်တယ်ဖခင်ကတိတော်တင့်ပေါ်မှာရှိပြီးသားမကြောက်နဲ့မစိုးရင်ပါနဲ့အဲ့ဒီအရာကိုပဲစွဲလန်းပါအဲ့ဒီအရာကိုပဲမူထဲ့ထားပါစိတ်နှလုံးအပြည့်ထဲ့ထားပါတင်းရတက်တာမှာထင်ရှားစွာမြင်လာရမှာဖြစ်ပါတယ်နော်ဒါကြောင့်အဲ့ဒီအရာနဲ့ကျွန်မခွန်အားပေးချင်ပါတယ်ခဏလောက်ကျွန်မတို့အသက်တာကိုစက္ကန့်ရအောင်ဒီနေ့ဖျားစကားကိုယုံကြည်ရက်စိတ်နှလုံးစွဲလန်းတဲ့သူဖြစ်ဖို့အဲ့ဒီအရာကိုပဲဖျားကိုပဲစွဲလန်းပြီးလောကအရာကိုမစွဲလန်းတဲ့သူတွေဖြစ်ဖို့ကျွန်မတို့ခဏလောက်စက္ကန့်ရအောင်ဟာလေလုယာဖဖျားရှင်ကိုရဲ့နာမတော်ကောင်းချီးပေးတယ်ဒီနေ့ကျွန်မတို့ရဲ့အသက်တာမှာကိုရောအမြဲတမ်းစကားပြောပြီးတော့ဟိုမအစပေးနေတဲ့အရာတွေကိုရောကျေးဇူးတင်တယ်ကိုရောပြောတဲ့အရာတွေပေါ်မှာနှလုံးသားရှိလျက်စိတ်ဆွဲလန်းလျက်အသက်ရှင်တတ်တဲ့သူတွေဖြစ်စေပါကိုရောဒီနှလုံးသားထဲမှာဖခင်ရဲ့စကားကိုကျွန်ုပ်တို့ကယုံကြည်လျက်စိတ်ဆွဲလန်းတဲ့သူတွေကိုရောဖြစ်စေပါအောင်းအောဖေကိုရောနဲ့အတူတွားလာပြီးတော့ဖခင်ကိုပဲအားကိုးပြီးအသက်ရှင်ပြီးဖခင်စကားဆွဲလန်းယုံကြည်လျက်အသက်ရှင်ပြီးတော့ဘဝမှာအကောင်းဆုံးသောအရာတွေကိုရယူတဲ့သူတွေဖြစ်စေပါဘဝမှာတကယ်ပဲအသက်ရှင်နိုင်တဲ့သူတွေဖြစ်စေပါhallelujah ဖဖျားရှင်ကိုတော်တကယ်ပဲအထဲမှာရှေတန်တရားတွေမယုံကြည်နိုင်မှုတွေအမျိုးမျိုးတော့စိုးရိမ်မှုအလုံးရေရှုနာမ၌ဖယ်ရှားပါဤကိုတော်ရဲ့ဟိုယုံကြည်ခြင်းနဲ့တကယ်ပဲအောဖွေတော့အရာတွေနဲ့ကိုတော်ဖြည့်တော်မူပါနာမတော့ဘုန်းတော်ဖို့လုံကကိုတော်ရှင်ပြဖြစ်စေပါမိကြောင်းရေရှုနာမ၌သူတို့ကဆက်ကပ်လျက်ဆုတောင်းကြပါれဖဖျားအာမင်အရောက်စီတိုင်းပေါ်မှာဖျားရှင်အထူးကောင်းချီးပေးပါစေ